ပရိသတ်အားလုံးမင်္ဂလာပါနိုင်စာတွတ်ပြီး YouTube channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့စာရေးဆရာဆွေမင်းတနုပြူရဲ့နိုင်စာတွတ်ပြီးကျွန်တော်နဲ့မြတ်စံတီလာဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube channel လေးကို Subscribe လုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်အခန်း1ကျွန်တော်နဲ့မြတ်စံတီလာနေဝင်ရည်တရောချိန်ရောက်ပြီးစီးစာသည်ညှို့လာ၏ကျက်ဦးနှစ်ယောက်နေလုံးကြီးသည်အနောက်ခေါ်ရာကျွန်းတွင်မေးတင်နေချေပြီးအရေးတို့သည်ရှေမျောထွက်လာ၏ကျွန်ုပ်ကဘာရင်မဟုတ်ပါပဲအလွန်ဆွေဓာတ်ကန်ရှိပုံတက်ရကရင်းနေဝင်မျိုးဖြတ်ဖြားမြင်ကွင်းများကိုပင်ကြည်ရင်ငိုင်းတွင်နေမိ၏စိတ်ကြောင်သားလေးဖိုးလာကစိတ်များကိုစားကြက်လှန်ရမှပြန်သိမ်းလာချေပြီးစိတ်အုပ်ကဖုံထောင်ထောင်ထနေသည်နွားရင်တွင်းချိန်၌ဖုတ်တပတ်ပိတ်တာနနာဘဝတို့ပျော်မြူးကညစ်ပါလာတက်ချေသည်ဟုရှေ့လူကြီးတို့ရှိုရိုးစကားရှိဘူးသည်ရင်းကအခြေမြင့်ရှိရမတူချေအမောင်သည်အန်ဒီယေကိုဖိတ်ခေါ်တက်ရကနွားရင်တွင်းချိန်ကလေးငယ်များအပြင်မထွက်ဆော့ရန်၆လန့်သောစကားဖြစ်ပုံရပေနီတိုးဆိုလင်ပရလောကဟုသောတစေတရက်မှင်စာပိတ်တာအတုရကဲမကောင်းဆိုးဝါဤလောကဝယ်တွင်မရှိပြီဟုရှိသလောတင်ယုံကြည်တော့မယုံကြည်ဘူးလောကျွန်ုပ်လည်းတစ်ထစ်ချပြောရင်ခက်ခဲလာပါပြီရင်းနဲ့တတောင်ဤစဉ်းစားနေခိုင်တတိုက်ဆက်ဆိုင်အကြောင်းချင်းရာတခုတမဟုတ်ခြင်းဖြစ်ပေါ်လာ၏ရင်းကကဲတော်မူကြပါဗျို့စူးဝါနာကျင်စွာအော်ဟဲလိုက်သောအတန်နဲ့တပါးတဲ့ဒရော်တော်ပါပြေးချလာသူလူရိပ်နှစ်ခုကကျွန်ုပ်ကိုရိတ်ခနဲ့ဖြတ်တန်းသွား၏မြို့ပြတွင်အမြန်ကားများဘေး၌ရက်နေသူတကဲ့သို့တဲ့ဟဲ့အတန်ထဲမြန်တဲ့ကားကဒုမြမပြည်ကစားပေါ်နာကိုတစုံတစ်ခုသည်ကျွန်တော်အိမ်ပေါ်ဘုံကနေဝင်းဝန်းလန်းပြေးတော့သွားချေ၏ကျွန်ုပ်လည်းနောက်မှလိုက်သွားချေလင်းဒင်းတို့မှအိမ်ဦးခန်းတွင်လည်းမနေအခန်းတွင်လည်းမနေအခန်းတိလည်းမဝင်နှစ်ယောက်သာတွင်ပြေးကြသည်မှာကျွန်ုပ်ထံသို့သာတဲ့ဟဲ့ဘသူတွေလဲဟုတ်ပါကိုတို့လောက်ပါအောင်ခေါင်းမီးချုံလာသောစောင်ကြီးနှစ်ခုမှာတဆက်ဆက်တုံရင်နေတော့သည်ကြောက်တယ်ဟဲ့ဖွင့်ကြစမ်းခေါင်းမီးချုံနေဖွင့်ကြစမ်းဘယ်နဲ့ကြောက်အိတ်ခံတဲ့ဒီပိုင်ဆိုးပိုင်နဲ့ဝင်ပြေးလာတာဘသူတွေလဲအောင်မြင်ထဲဝါလာတော့ကျွန်ုပ်အတန်ကြောက်ခေါင်းမီးချုံနှစ်ယောက်မှာအာကိုတကြီးပြည့်စောင်များကိုခွာချလိုက်ကြ၏အလိုဘိုက်ကလေးဟဲစောကြီးဘိုက်ကလေးနဲ့စောတက်မောင်ကမျက်လုံးများပြူးကြောင်ကအလွန်တရာကြောက်ရွံ့နေပုံရသည်သူတို့၏ဤမြကြောက်ရွံ့သောမျက်နှာကိုဤတစ်ချိန်သာတွေ့ခဲ့ရဘူးကြောင့်နောက်အခါကျွန်ုပ်မကြာခဏသတိတရားရှိရ၏စောကြီးဘိုက်ကလေးဘာဖြစ်လာတာလဲပြောစမ်းဟိုကြောက်စရာမျက်နှာတရေဟင်းတရေဗမာလဲတရေဟိုမြတ်စံတိလာခြံကြီးထဲမှာအမလေးတော်အဲ့ဒီကျိန်စာတဲ့နဲ့အိမ်ကြီးကိုနေတို့ကဘာသွားလောက်ရတာတော့အချောက်ခံရတာတော့နဲသေးတူစောတင်မောင်နဲ့ဘိုက်ကလေးကအချင်းချင်းလက်ညှိုးထိုးနေကြ၏ကျွန်ုပ်အပြင်ဘက်ထွက်ခဲ့၏အိမ်ရှိကုပစ္စည်းတို့ဓာတ်ရိုက်လျှောက်လာ၏အပြင်တွင်မှောင်နေပြီလာချမ်းလှိငယ်သည်အစရာမြစ်ပင်၌မျောပါနေ၏ကင်ပြောစမ်းပါဦးမင်းတို့ကဘာဖြစ်လို့မြဆန်းတိလက်ချံကိုတွားကြရတာတော့ဂီတတန်မောဆရာတော့ဂီတတန်ကြောင့်ကျွန်တော်တို့ရဲ့နှလုံးသားတွေဟာပျော်ဝင်စီးမျောပြီးကျွန်တော်တို့ရဲ့ခြေလမ်းတွေဟာကျွန်တော်တို့ရဲ့အုံနောက်ကမစင်းစားနိုင်ပဲသူ့အလိုအလျောက်အဲ့ဒီမြဆန်းတိလာကိုတည်ဆောင်သွားတော့တာပါပဲဟဲ့ကောင်စောတင်မောင်စကားကိုရိုးရိုးတတန်ပြောစမ်းဒါရွာဖျားပွဲမဟုတ်ဘူးအခန်းနှစ်မြဆန်းတီလာမှကြောက်စရာမျက်နှာကြီးနေဝင်စည်းစာကလွမ်းမိုးခွဲကောင်းပါချိတ်လွမ်းစရာချစ်သူမရှိသဖြင့်မိသူကိုလွမ်းရမှမသိတော့ညာလဲမရှိသေးသည့်ချစ်သူကိုလွမ်းနေရပါ၏ထိုစဉ်မှာပဲလေအဝှေ့တွင်စောင်းတန်သက်ကြားရခြင်းဖြစ်သည်တာယာညိတ်ညောင်းသောစောင်းတန်ကတောအုပ်လေတွင်အထီးထဲရှိသောစမ်းကြောင်းကလေးမှရေစီးခြင်းတန်နဲ့တချင်းတန်ကတဲ့တာကြားရ၏မကြားတစ်ချက်ကြားတစ်ချက်ညခင်းမှစောင်းကိုပိုက်ပြီးတီးခတ်တီဆိုနေသူမှအလွန်တရာချောမောလှပသောမိမပြိုလေးလောလူပြိုကြီးနှစ်ယောက်ကမွမွေချင်းချင်မြင်သလိုတယောက်အကျော်တယောက်တီးသည်နောက်ကျပါကကြံတယောက်နောက်ပါမည်ဟုတွေးပူရကအရဲကို၏စောင်းတန်ကြားရကိုထွက်ခဲ့တော့၏အမှန်မှာစောင်းတန်သည်ရွာစော်မြဆန်းတီလာခြံကြီးထဲမှဖြစ်၏ညချမ်းခါ၌
ကြားနေကြထိုဆောင်းတန်ကြားပါကတရွာလုံးငြိမ်သက်သွားတတ်ကြ၏ဆောင်းတန်ကိုနားထောင်လိုကြ၏မဟုတ်လူသူကင်းမဲ့သောထိုကြံကြီးမှဆောင်းတန်သည်လူမဟုတ်နိုင်ဟုအယူရှိသောကြောင့်တည်းဟက်ကောင်လေးတွေဝင်စမ်းကြက်တီးလွင်ပြေဖုံဆိုးတော်မှထိုအိမ်အိုကြီးနီးသို့မသွားရဲကြညအခါဆောင်းတန်များရေတံကြီးများကြားရလေးရှိပြီးနေ့အခါတိတ်ဆိတ်ငြိမ်သက်နေတတ်သည်နွားကြောင်သားနွားပြောက်ရှာရင်ထိုကြက်တီလွင်မြေဘက်ရောက်လင်ဖြူဖြူရှိရှိမျောမျောအရိပ်များအိမ်တွင်းတွင်လွှင့်မျောနေတတ်၍ငဲတန်းပေါအောင်ပေါ်ပြီးပြန်ပြေးရလေးရှိသည်ဟုပြောဘူးသည်ရွာရှိအိမ်များပြတ်သွားသောအခါမျက်ရိုင်းတော့ဖုံးဆိုးလွမြေများကိုသာတွေ့ရ၏လူသွားလမ်းဖုံကကိုကောက်ကလေးရွှေပြည်တော်မျော်တန်းဝေးရွှေသွေးမျက်ချီလေးပြေယူသိမ်းမြစိမ်းရောင်ညွတ်မိုက်မှုရေတဲ့ကန်းသားဗရုံရွှေကြားအငုံဝေးရှာရကုံထွေးမှာတချင်းတန်ကပို၍ပီတာလာ၏စောင်းတန်နဲ့ကလေးပြေစောင်းလင်ကျဲလာလိုက်စောက်လီကနည်းနည်းပြက်နေတယ်ဗျမိန်းကလေးနဲ့စောတဲ့မောင်ကကုန်းမိုးထက်တွင်အထီးတဲ့တည်နေသောအိမ်မဲအိုကြီးကိုတွေ့တော့ခြေလန်းတုတ်သွားကြ၏မြေပုံမိုးပေါ်တွင်တရဝါကြီးတစ်ကောင်ငုတ်တုတ်ထိုင်နေသလိုညနောက်ခံကားပြီး၆ချားပွဲကောင်းလာပါပြီနောက်ပြန်လှည့်ဖို့စိတ်ကူးအတန်တသာလေးကဆွဲဆောင်နေသဖြင့်အိမ်ဦးကြီးစီခြေဦးပြန်လှည့်လိုက်ပြန်၏အတန်လေးကတားနေလောက်ရုပ်ရည်ကတော့ပြောဖို့မလို့ပြစ်မျိုးမဲ့မတင်ချောမောလိမ့်မည်ဟုစိတ်စောအဟုန်ကက်ရကအတန်လာရစီတို့ခတ်တုတ်လှမ်းကြပြန်၏စောကြီးတွေးရင်အတန်ပွေးနေကွာနော်လူလားနနာဘဝလားလေးလာရမယ်အေးပါကွာလူသားဆိုရင်တို့ဖြင့်ခြံစည်းရိုးနာကပ်ပါချေခြံစည်းရိုးကတစ်ပြားများဖြင့်မြေဆိုင်ကာယံထားသည်ခြံစည်းရိုးမရောက်ခင်ခြုံလွယ်ပိတ်ပေါင်းများကများလာပါပြီဘိုက်ကလေးနှင့်စောတင်မောင်လည်းခြုံများကိုဖျဲရက်ကခွေးတုပ်ပေါက်ရှာ၍ဝင်ခဲ့ကြသည်ခဏရစူးပွင့်များစောင်းချမ်းပင်များဖြင့်ချစ်မိစူးမိသည်ဖြင့်ပေါက်ပဲပုံသည်ကိုမတုတ်တင်အားလူအတန်နဲ့စောင်းတန်သည်တဟဇာတာဖြစ်လွန်လှပေစွာအိမ်ဦးကြီးရှိကုန်းကမှုထက်တွင်ရွလေးထိုင်ကစောင်းတိကတ်တီဆိုနေသောဖြူဖြူလှလှတရံအရိတ်ကလေးလူပြိုကြီးနှစ်ယောက်သည်အနီးဆုံးရောက်အောင်တိုးကပ်ခဲ့ကြ၏သူမကရှေ့နန်းတွင်ကမင်းသမီးလေးတူပမာဝတ်စားထား၏ဥစ္စာဆောက်လောလူတော်မကွဲပြားကြမျက်နှာလေးကအလွန်လှပ၏အသားကဖြူစင်ဝင်းပါမည်ဖြစ်ကြောင်းခန့်မှန်းမိ၏လားရောင်ပြသူမအသားကဝင်းစို့နေပြန်သည်ခနာကိုအချိုးစားကကြာနာလှပ၏ထိုစင်မှာပင်ဖြတ်ခနဲမှောင်ကျသွားသည်ဟိုက်မိပြက်သွားပြီဟာမိပြက်ရအောင်မျိုးမဟုတ်တာပြန်မြင်ရပြီဖြတ်ခနဲဂျားကန်တခုချားပေးသွားသလိုမဲမောင်သွားရမှပြန်လင်းသွားသည်ရင်းရကဘာကြောင့်မဲမောင်သွားမှသူတို့မသိကြသူတို့သိတာကစောင်းစင်မိန်းကလေးသည်ထိုင်နေမြဲတယ်တိုးတော့စောင်းတန်ကတိတ်ဆိတ်သွားသည်တချင်းလဲမဆိုတော့အိုးအကိုတော်တို့ရောက်လာကြပြီလားဟဲ့နှိတ်ခဒိုးလာတာ तू သိတယ်ဟုတ်တယ်မိန်းကလေးကအကိုတို့လာတယ်မထူးတော့ပြီမို့လူပြိုကြီးနှစ်ယောက်သည်ပုံရှိုးနေရမှဝမ်းသာအားရထွက်ရက်လိုက်သည်ဟဲသူတို့ရင်သည်တဒိန်ဒိန်ကြောက်ရရင်ခုန်နေခြင်းများမဟုတ်ကြမိမလှလေးတူကပဏိတနာစကားဆို၍သူတို့စိတ်လွတ်ကိုလွတ်ဖြစ်ကသူထငါဥအောင်မျက်နာရဖို့ကြံဆောင်ကြ၏သူမသည်တဖြည်းဖြည်းလှဲ့လာ၏သူတို့နှစ်ဦးသည်မိန်းကလေးနောက်၌ရက်၏ကိုင်းဆိုစွမ်းပါအောင်နှမဘိုက်ကလေးနဲ့စောတဲ့မောင်ကရုတ်တရက်လက်ပြလွတ်မတတ်ဖြစ်သွားတော့သည်မောင်တော့ဟုတ်မဟုတ်ရဲ့လားဘိုက်ကလေးရာအိုးအဟုတ်ပြဟုတ်ကျွန်တော်တတမှာအဲ့ဒီလောက်ကြောက်စရာကောင်းတဲ့မျက်နှာကြီးမတွေ့ကုန်ကြုံခဲ့ရဘူးပါဘူးဗျဟုတ်တယ်ဆရာတော့ကျွန်တော်တို့လည်းကြောက်လန့်တကြားပြေးချလာတာဘလို့လောက်ပြီးဝင်းထရန်ကြီးကိုကြော်ခဲ့မှတော့မသိတော့ပါဘူးဗျာတကယ်တော့စောင်းတိတန်နဲ့တချင်းဆိုတန်ဟာမကောင်းဆိုးဝါးတွေဖန်တီးတိဆိုကြတာကိုမဟုတ်နိုင်တာကွာနနာဘွားဆိုတာမရှိပါဘူးကွဆရာတော့ကမျက်စိနဲ့တအားမမြင်တော့ဘယ်ယုံပါမလဲစောတင်မောင်နဲ့ဘိုက်ကလေးကရင်းနဲ့ပြောဆိုရင်နောက်ကျောမလုံသည့်အလားဘေဘီဝဲရကြီးကကျွန်ုပ်ဘက်သို့တိုးကပ်လာကြ၏ပတ်ဝန်းကျင်ကမှောင်နဲ့မဲမဲတယ်
ဥဒ္ဒဇောင်းမလေးမောက်ချစ်သူကျွန်ုပ်နဲ့ဘိုက်ကလေးတို့သည်တောပြစ်ထွက်ခဲ့ကြ၏ရွာပြင်တွင်တွေ့ရသည်ကစိတ်အုပ်ကြီးတဲ့စိတ်အုပ်ကိုစကြက်တို့ဥဆောင်မောင်းနေသူကစိတ်ကြောင်းသားလေးဖိုးလာဟာဦးတိုးတိုးပါလားရိုးမတော်တဲ့ဝင်တော့မလို့လားအေးကွဖိုးလာကရှင်ပြစာထွက်ခွာသွား၏ဖိုးလာ၌အမေသာရှိသည်အဖေမရှိအဖေသည်မြည်သူနီးကြုံတိုင်းသားတို့မသိဖိုးလာအမေမတ်တွေးလာကကျွန်တော်တို့ကြုံတိုင်းရွာရောက်စဉ်ကကိုဝန်နဲ့ထို့ကြောင့်ဖိုးလာကိုလင်ကောင်မဖော်ပဲမွေးကြသည်ဟုအတင်းအဖျင်ပြောတတ်ကြသည်လူတွေကခက်၏လူလောကတဲ့ဘလို့ပဲရောက်ရောက်လူဟုသည်လူပါပဲဟုမတတ်မှတ်ခြင်းဖိုးလာကမျက်နှာငယ်ငယ်ဆင်းရဲစွာဖြင့်ရွှေမျိုးညတကလည်းမရှိဘဝကိုရုန်းကန်နေသူလေသူ့အမေမတ်တွေးလာကကြပန်းလုပ်သည်ပြိုးနှုတ်ကောက်စိတ်စပားရတဲ့ကုံထမ်းဈေးရောင်အစုံလုပ်သည်ဟောဖိုးလာကြဥဖိုးပါဤစိတ်များကိုအငှားကြောက်၏တခါတရံနွားများကျုံတယ်လို့ပေါ့ကျွန်ုပ်တို့လည်းရိုးမတော်တဲ့ဝင်ရဲ့အမဲပြင်းရင်ပရိယတနေနာဝန်ရေးကိုဖြည့်ရှင်းကြရ၏ကျွန်ုပ်တို့ထွန်ညက်နေကရွာပြန်ဝင်လာတော့အချိန်ပင်လင့်နေပြီအမဲကမရမသိမြင်ကမျက်နှာရှစ်ခေါက်ချိုးပြကြို၏တောက်ကတုတ်ပြီးဘာသားကောင်မှမရခဲ့ဘူးလားမရခဲ့ဘူးမြင်သားကောင်တွေကခတ်တယ်ကျွန်ုပ်ကိုမှတ်မိနေကြတော့ကျွန်ုပ်လာပြီဆိုပြေးပြီးညံ့ညံ့တယ်လို့ကိုမပြောဘူးမသိမြင်ကအိုးကိုဆောက်ချ၏ရင်းမှုရာကအမဲမရလာသည့်ခါတိုင်းသူမပြုတ်မှုနေကြတယ်မိမဟူပြီးထိုအိတ်ထီကမရှိမကောင်းရှိမကောင်းတဲ့မပေါင်းလက်ခတ်ပေါင်းလက်ခတ်ပါလားကျွန်ုပ်ကလွန်ခဲ့ချေပြီးမလွန်သေးသောသူများတတိချက်သိ၏တည်င်းတရက်အုပ်ဝတော်နှင့်ဖြစ်ခဲ့၏ရင်းမှနွားကြောင်းသားလေးမောင်ဖိုးလာပျောက်ဆုံးသွားခြင်းပင်ဖိုးလာကိုနောက်ဆုံးတွေးလိုက်ရသူပေတေး၏အဆိုအရဖိုးလာနဲ့စိတ်တကောင်ပျောက်သွားတယ်စိတ်ကမြတ်စံသီလာခြံကြီးပတ်ထွက်သွားတာအဲ့ဒါဖိုးလာလိုက်ရှာရင်သူပါပျောက်သွားတယ်မြတ်စံသီလာခြံကြီးဆို၍လူများကြောယူတဲ့စိတ်သွားကြတော့သည်ဖိုးလာကကန်ဆိုးသူဖြစ်ခဲ့ပြီလားမတွေးလာသည်တူးသေးသောသားအတွက်ရတတ်မအေးတကြီးပါစီကိုအကူညီတောင်းသည်တိုးတော်တကြီးကအသက်ကြီးလာပြီစီစဉ်ရုံမှတပါသူဘာမှကိုယ်တိုင်ကိုကြလိုက်၍မစွမ်းဆောင်နိုင်ပြီတကြီးပြီးတော့ဒီရွာ၏ဒုတိယနေရာကကျွန်ုပ်ထံဥတိုင်ရောက်လာ၏ဆရာတော့ကဲပါတိတယ်လေကျွန်ုပ်မှတပါအခြားမရှိပြီမဟုတ်လားအရေးတဲ့ကိုရည်သွေးနေပြန်ပြီထုလိုက်ရကတုံးကိုတကြီးတို့လူကြီးတွေစုပြီးဝင်ရှာရင်မကောင်းဘူးလားမကောင်းဘူးဘာဖြစ်လို့လဲခင်ဗျာကြောက်လို့ဟုတ်ပေါင်းလူစုလူဝင်းနဲ့ဆိုသူတို့ကဖိုးလာကိုဝတ်ထားမှာဘောကွာဒါမှမဟုတ်တက်ပြစ်တော့ဘယ်နဲ့လုံမလဲဥတုပီတို့ကတိတ်တဆိတ်ခိုးဝင်စုံစမ်းကြဗျာပြီးတော့တေချာမှကျွန်ုပ်တို့လူကြီးတွေဝင်တာကောင်းမှာပေါ့အော်လူကြီးပီသားပါပဲကွယ်တို့ဖြစ်ရကျွန်ုပ်နဲ့ဘိုက်ကလေးလဲဖိုးလာကိုမြစင်သိန်းလဲခြံကြီးတဲ့ဝင်ရှာမီဟုပြောတော့ရွာလူထုကတောင်းတောင်းဖျက်ဖျက်ဟစ်ကြွေးကြချေပြီတွတ်ပြီးမြိုင်စာတွတ်ပြီးပြိုင်စံမပေါ်နိုင်ငံကျော်တွတ်ပြီးတုံတိုင်းရွာကမဟာသူရဲကောင်းတွတ်ပြီးအစင်း၌ဘိန်းတက်ပေးကြ၏လူများကအတော်တရားကြဖို့ကောင်းလေစွာကိုယ်တိုင်ကြရှိမထွက်ရွှေထွက်မဲ့လူကြတော့နှအုံပွင့်မတက်ဩဘာပေးတတ်ကြပါပြီနဲ့သူရဲကောင်းကြီးဒို့မသိရဲလို့အစားသိခိုင်းနဲ့မသားဟုတ်ပေါင်းသူရဲကောင်းကြီးဩဘာပေးရတာလွယ်လိုက်တာတတ်တာလိုက်တာသူရဲကောင်းမဟာတွတ်ပြီးတို့ဖြစ်ကျွန်ုပ်တို့လည်းမြဆန်းသီလာခြံကြီးတို့ခြိတက်ကြလေပြီထိုစဉ်အရေးတဲ့အရာပေါ်ဖြစ်ရတခုကလူပြိုကြီးစောတက်မောင်အမေရောက်လာခြင်းနဲ့ဆရာတို့ရေအင်္ဂါဟာလည်းပျောက်သွားပြီဟင်ဘယ်ဟာလဲစောကြီးလေစောကြီးပေါ့သူပါပျောက်နေတာ2ရက်ရှိပြီဟင်စောကြီးမိမမြခိုးသွားလားပျောက်ချင်အောင်များဆောင်းနေတာလားအားလို့ဟဲ့ပျောက်ချင်အောင်များဆောင်းရတယ်လို့အလုံးမရှိဘူးထင်တယ်အဲ့ဒါမြဆန်းသီလာခြံကြီးထဲမှာစောကြီးပါအစ်စ်စားခဲ့စမ်းပါဟဲ့ဖြစ်နိုင်တယ်ပြောဖြစ်နိုင်တယ်လူပြိုကြီးစောတက်မောင်ကမိမဆိုအသေးရရအစင်ရရလူမဆိုလားနဲ့ဥစ္စာဆောင်မဆိုလဲကြိုက်မှာပဲပြုတ်သူများသားသမီးကကြောက်မွေးပါဇာကနာနဲ့နှုတ်ဘဝပြောင်းပြီးဥစ္စာဆောင်မနဲ့ရလဲညိတ်မှာပဲဟဲတို့ပြစိတ်ချောင်းသားဖိုးလာအပြင်ရွာမရှောင်းတခင်ပျောက်ဆုံးသွားတော့လူပြိုကြီးစောတက်မောင်ပါအစ်စ်စားပွင့်ရကျွန်ုပ်တို့လည်းမြဆန်းသီလာခြံကြီးစီတို့ခြိတက်ခဲ့ကြသည်ရင်ခုန်တန်တော့နည်းနည်းမြန်လာသည်
ညနေနေဝင်တော့စောက်ရည်နေမဝင်ရမဖြစ်ယခုကိစ္စကခိုးဝင်ရပေမည်စုံစမ်းရမည့်ကိစ္စကိုကြက်တီးကြက်ကုန်းနဲ့ဖုံးဆိုးလွင့်ပြင်ကိုဖြတ်ခဲ့သည်ရှားဆောင်လက်ပတ်ပင်မှာကနေရပင်ပူများစူးဖြုတ်ပင်များကိုရတတ်သမျှဆောင်ကွင်းခဲ့သည်တောဖို့ဖနက်နဲ့ကျွန်ုပ်ကကိစ္စမရှိဖနက်ပပခြေပလာဘလိုက်ကလေးကတော့စုတ်တတမမမြင်သူ့ကြပါတိတ်ကြီးဝယ်ဖို့တဲ့ငါ့ကိုတောစီဖနက်တစ်ဝယ်ဝယ်ပေးဆိုတာကိုဟိုနှိမ့်ရွှေ့ဒီနှိမ့်ရွှေ့နဲ့ငါကလည်းကံမကောင်းပါဘူးလေကဲကွာဘိုက်ကလေးကဒေါသပြစ်စွာခဲတလုံးကိုကန်ဖြစ်လိုက်ခဲနောက်ွယ်မှာစူးပင်ကစူးတဲ့ပြအလိုလေးကျွန်ုပ်လည်းဘိုက်ကလေးကိုတက်တိတ်နေရချက်ပေးရည်နေကဝင်သွားချေပြီးဝန်းကျင်သည်အမှောင်တုကကြီးစိုးလာ၏တောင်ကုန်းပေါ်တွင်ရှိသောမြဆန်းတိလာခြံကြီးမှာအပြာရင်မှန်မှန်ဖြင့်တရေကြီးတစ်ကောင်ငုတ်တုတ်ထိုင်နေသည့်အလားကြက်သိန်းထကြောချမ်းပွေရာဆွဆွဲငင်ငယ်ဦးလိုက်သောခွေးဥတံများကိုကြားရ၏အမင်္ဂလာတန်တဲ့ဘိုက်ကလေးလည်းတဆတ်ဆတ်တုံသောလက်ဖြင့်ကျွန်ုပ်ကိုကန်၏ကျွန်ုပ်ကဆရာမို့ဟန်ကိုဖို့မှန်တင်းရ၏မိတွင်ဆက်ဆက်ဆ၍ကာယံထားသော6တလက်မတစ်သားများကိုစမ်းသပ်သည်တနေရာတွင်ခွေးတို့ပေါင်းတွေ့၏ရင်းခွေးတို့ပေါင်းမှကျွန်ုပ်တို့လှုပ်ဝင်သည်ပထမခြေဖြင့်ဝင်၏မရနောက်တစ်ပတ်ဥကောင်းထိုးသွင်းကြည့်ရ၏ဥကောင်းသည်ရှော့ခနဲ့ဝင်သွား၏ကျွန်ုပ်လည်းအားတက်သွားပြီးခေါင်းဝင်လင်ကိုဆန်းရမည်မဟုတ်တန်လောဘိုက်ကလေးကိုနောက်မှတွန်းခါရ၏ဘိုက်ကလေးတွန်းဟိတွန်းဘိုက်ကလေးတွန်းပေးရာခနာကိုယ်သည်ရှေ့သို့ပခုံးတီဝင်ရုတ်တရက်မြင်လိုက်ရသည်ကသွေးပြတ်ဖွဲ့ရမြင်ကွယ်ဟဲ့လာလီကွယ်အမေကပြင်းနေတာရှေ့တက်တဲ့အမှောင်ထဲမှာအတန်အောကြီးကြားရ၏ပထမဝိုးတို့ဝါတာနောက်နားရောင်ဖြင့်မြင်လိုက်ရသည်ကသပင်ဖားလျကြီးမျက်လုံးများကစူးရှားတောက်ပြောင်တဲ့သွားများကအရှိတူမညင်ညာသွားများကိုအစွမ်းကုန်ဖြီးပြပြီးလက်ရက်ခေါ်နေသောဖြူဖြူရိတ်ကြီးဟင်းလာပါပြင်းတာနဲ့အတော်ပဲကစားဖို့ရပြီကျွန်ုပ်လည်းသွေးယူသွေးသားအော်မိအာမကြောက်တရားကိုလက်ကင်ထားတော့လဲယခုကဲ့သို့ကျွန်ုပ်ဤကာကွယ်နိုင်ဖို့ရလက်နဲ့ခြေများကခြံစည်းရိုးအပြင်ဘက်မှာနန္နာဘဝကောင်ကြီးနဲ့ရင်ဆိုင်နေရသည်ကဘာမှဟန်တာနိုင်စွာရှိပြီမဟုတ်တော့ဥကောင်းကြီးသာသူတို့ပြုသမှခံရတော့မီမို့မကြောက်ဘဲသူနေနိုင်မည်နီဘိုက်ကလေးမြန်ဆွဲပါဟာပြန်ဆွဲစမ်းပါဟာကျွန်ုပ်ဤဘလုံးဖလွေးအော်တန်ကြောင့်ဘိုက်ကလေးကမကြားအရှိတို့တွန်းခိုင်းနေသည်ထင်သလားမသိရှေ့တို့ကြီးတွန်းချေရကျွန်ုပ်ဥကောင်းမှာသပင်ဖားလာမကြီးနဲ့အလွန်တရာနီးကပ်သွားရသည်ဟာကဲကြပါဘိုက်ကလေးမြန်ပြန်ဆွဲပါဟာသပင်ဖားလာမကြီးကကျွန်ုပ်ဥကောင်းကိုပွေလိုက်ရင်သူမလက်ကြီးကအေးစလှချီသည်တကားကျွန်ုပ်ဤထူးခြားသောအထီးတွေ့နှင့်ကြောက်လန့်တဲ့ချစ်អော်လိုက်သောဝမ်းကောင်းတန်ကြီးကြောင့်ဘိုက်ကလေးလည်းထိုကမှကျွန်ုပ်အန်နယ်တစုံတရာတွေ့ချေပြီးသိရကလှင်မြန်စွာဆွဲထုတ်ချီတော်၏ကျွန်ုပ်ခန္ဓာကိုယ်ကြီးနောက်သို့တဟုန်သို့ဒရွတ်တိုက်ပါသွား၏သူမ၏အေးဆက်သောလက်ကြီးမှကျွန်ုပ်ဥကောင်းလွတ်မြောက်သွားရ၏သို့တော်မတတ်တာလှပေပြင်ကျက်ဝင်ပေါက်ကခေါင်းတစ်လုံးစားသာပြန်စေ့သွားရာခေါင်းလည်းပြင်းထန်စွာပြန်တက်သွားပြန်၏ကျွန်ုပ်လည်းလက်နှစ်ဖက်ရှိပြင်ချက်များကိုအားရှိပါစီဆွဲဖြတ်လိုက်မှဝုန်းကျွန်ုပ်ခေါင်းကြီးသည်ခြံစည်းရိုးပြင်ကြားမှကျွတ်လွတ်သွားကဘိုက်ကလေးနဲ့တူကနေရဆုံးမိစူးပင်ပူများပေါ်ပြုတ်ကျသွား၏စူးများကတကိုယ်လုံးအနှံ့စူးသွားလေ၏နာကျင်မှုကတကိုယ်လုံးအနှံ့ဟဲလွတ်သွားပြီနှမျောစရာကျွန်ုပ်ကမျက်ဖြူလန့်နေသည်ဘိုက်ကလေးကဘာမှနားမလဲမင်းကွာငါမှကြောက်စရာမျက်နှာကြီးနဲ့ရင်ဆိုင်တွေ့နေလို့မလှုပ်နိုင်မရှားနိုင်ဖြစ်နေတာပြန်ဆွဲပါအောင်ဆိုတာကိုထိုးသွင်းတယ်ဟင်းကြောက်စရာမျက်နှာကြီးဘယ်မလဲဘိုက်ကလေးကကြောတဲ့စိတ်ဝင်သွားကဘေးဘီလှဲ့ကြည့်ရင်ကျွန်ုပ်နာမတိမတတိုးကပ်လာ၏သပင်ဖားလာသွားတွေဖြီးနေပေမဲ့ကျိုးတို့ကျဲတဲ့ကွာရဲနေတာပြီးတော့သူ့ရှေ့မှာမလှုပ်ရှားနိုင်တဲ့ငါ့ရဲ့ဥကောင်းကြီးကိုသူ့လက်နှစ်ဖက်နဲ့မထားတယ်ကွာဟုတ်လားကြောက်စရာဗျာကျွန်တော်မသိလို့သိရင်ချက်ချင်းပြန်ဆွဲထုတ်တယ်ဗျာအခုမှဆရာတော့ဆိုမြန်ပြန်ကြရအောင်ဗျာဟမ်ပြန်လို့ပဲဖြစ်မလဲကွာကျွန်တော်တို့ဒီမြဆန်းသီလာခြံကြီးထဲမှာဖုံးလားကိုရှာဖို့ကြုံနှမ်းရသားတွေကကြောက်တော့အေးလေအားကိုးနေကြတဲ့ဟာလူများစုကအဲ့လိုပဲဗျာကိုလည်းမလုပ်ရဲ့သူများကြတိတ်ချောက်တွန်းတက်တာ
အသက်ကြီးသွားလို့ပါဗျာခလေးတွေရှိနေပေါ့ဗျာမိမမယူသားအဲ့အသေးလို့ပေါ့ဗျာအဲ့လိုသာဆင်ကြီးပေးနေစမ်းဆိုလို့ရင်သူရဲကောင်းတွေပေါ်လာမှာမဟုတ်ဘူးနော်အာဘိုက်ကလေးခတ်တာပဲမင်းအလောက်ကမြဆန်းသီလာခြံကြီးတဲ့ဝင်ဖို့ကွာဘာတွေတောင်တောင်ဤလိုက်စဉ်းစားနေတာတော့လာကြော်ဝင်မယ်တို့ဖြစ်ကံအားလော်စာခြံစည်းရိုးနာတစ်ခေါက်ထက်ခေါက်နေတော့ထနောင်းပေပေါ်မှာခုံချကြ၏မျက်နှာကြီးကမရှိတော့ကြီးဘိုက်ကလေးလဲမျက်နှာကြီးမတွေ့ကမှအလွန်တရာရဲဝံ့တော်တမ်းပြတွေ့စမ်းချင်တယ်မြန်ရစာဘိုက်ကလေးကဘာမှလဲကျွန်ုပ်လည်းအိမ်ကြီးစီတို့ချင်းကပ်၏မှောင်နေသောအိမ်မဲကြီးကငုတ်တုတ်ကြီးထိုင်နေ၏ကျွီတောင်းအိမ်အိုကြီးစီမှာစီငပ်ပတ်တာအိုကြီးများကလေချွန်နေကြသည်လေသည်ပြုတ်ကျလူတကားချုပ်ကိုတွန်းနှဲ့နေ၏ထိုစဉ်ရှဲဖလပ်ဖပ်တရွက်ချောက်ကိုနင်းလာသောအတန်ဖြစ်၏ကျွန်ုပ်တို့လည်းခြုံမိုးတစ်ခုဘေးတွင်ကပ်နေ၏ခြေတံသည်အိမ်ခြေရင်းမှပတ်လာတန်ဖြစ်၏ဘိုက်ကလေးကကျွန်ုပ်ခါကိုဖတ်ထားသည်သူ့လက်ကတဆက်ဆက်တုံလက်နေပါတကားရွက်ချောက်တွေကိုနင်းလျှောက်လာခဲ့သည်တစားနီးကပ်လာ၏ကျွန်ုပ်ကမကြောက်တတ်ဘူးမိမိကိုမိမိအားတင်းထားတော့လဲယခုကဲ့သို့လူသူကင်းမဲ့သောအိမ်အိုကြီးလူရွက်နဲ့လည်းဝေးကွာနေသောအရန်တရေချောက်တီဟုသတင်းကြီးနေသောခြံဝင်းထဲတွင်ညမမောင်၌ရောက်နေရရာမကြောက်ဟုမှန်တင်းထားတော့လဲအသေးအတန်ငယ်သွားရပြီမရှက်နိုင်မကြောက်နိုင်ဝန်ခံရပါမည်ပြီးတော့စောကမြင်ခဲ့ရသည့်မျက်နှာကြီးကလည်းပူနွေ့တိုးတော်တပည့်ကြီးစေတွင်ဆရာဆိုသည့်ဟန်ကိုဖို့မှန်တင်းရသည့်အတိုင်းကျွန်ုပ်လည်းကြောက်နေသည်ဟုအထင်မခံလိုရကဖြစ်ချင်ရာဖြစ်ပါစေဟုစိတ်ပန်းဖြတ်ပြီးဝုန်းခနဲ့ထရက်၏ကျွန်ုပ်၏မိုက်ယူရဲ့စွန့်စားခြင်းကိုဘိုက်ကလေးကြောက်ရွံ့ကကျွန်ုပ်ကိုအတင်းဆွဲထိုင်စေ၏မင်းကိုငဲလို့ပေါ့ဘိုက်ကလေးရာရင်းတစ်ချက်တော့ဘိုက်ကလေးအသေးချာခံရ၏ကျွန်ုပ်လည်းဘိုက်ကလေးကိုဤတကွနှိမ်လန်းရသည်မှာအရသာရှိလာ၏ထိုစဉ်မှာပဲခြေတံရှည်ကြီးသည်ကျွန်ုပ်တို့ခြံပေးရောက်လာတော့သည်ကျွန်ုပ်တို့ရှေ့၌ရက်၏မောကြည့်လိုက်ရာလူနှစ်ရက်ခန့်မြင့်၏ပြီးတော့ဖြူကြီးလေတိုက်ရလွင့်ပါနေ၏ဝိယုံကြီးလားခန္ဓာကိုယ်ကြီးလောမျက်နှာကိုကြည့်ရကျွန်ုပ်ကိုယ်တိုင်ပဲလက်ပြလွင့်မတန်ဖြစ်သွားရ၏မျက်နှာကြီးကစပင်ဖားလာသွားများကကျိုးတို့ကျတဲ့ကျွန်ုပ်တို့ကိုတူရှူကြည့်နေ၏ကျွန်ုပ်တို့ကမှင်တမိနေ၏ဘိုက်ကလေးကအမြုပ်ထွက်မတွက်တက်နေပြီထိုကောင်ကြီးသည်တဟီရင်လှဲ့ထွက်သွား၏ကျွန်ုပ်ကတနက်ပြထိုးချိန်လိုက်၏သို့တော့ဘာကြောက်ရမသိဝန်းကျင်သည်ပိမ့်မှောင်အတိကျသွား၏အကောင်ကြီးသည်မြင်ကွင်းမှပျောက်ကွယ်သွားသည်ခဏကြာမှောင်ရာမှပြန်မြင်လာရသည်အံ့ဩရပါပြီနဲ့ဟိုင်းပြန်ကြပါစို့ဆရာတွေ့ရဲ့ဟာအင်ကြီးတဲမရောက်တယ်ပဲပြန်ရင်မြန်စားတွတ်ဖိတိတ်ခါကြောက်တော့မှာပေါ့ကာလာသွားမယ်ကျွန်ုပ်ကဖြစ်ချင်ရဖြစ်စေတော့လာမြစ်ပြီးပြေးတွေ့မိဟု၍သဘောထားကအင်ကြီးစီဥတီထွက်ခဲ့ကြသည်ဘိုက်ကလေးကမလိုက်ရဲရှာခြုံနှပေးတွင်ဝတ်ချကြံရည်ကျွန်ုပ်ကအိမ်တစက်မိတ်တို့ရောက်ချီပြီးထိုအခါဘိုက်ကလေးမှာလိုက်လဲမလိုက်ရဲခြံလဲမနေရဲနဲ့များစွာအကြက်ရိုက်နေရကကြောက်ချင်ကြောက်လင်ဆရာတို့အနီးနား၌ကြောက်ရသည်ကကြောက်ပျော်သည်ဟုယူဆလီတော့မသိကျွန်ုပ်နောက်သို့တုတ်ပြေးလိုက်ခဲ့၏လာကတချမ်းပဲ့နေသည်ကျဲတချို့သည်မှိတ်တုတ်ကြည့်လျာသည်လဲအမဲစုများဖြစ်နေ၏မျက်လုံးကလည်းညဆိုလင်လှဲ့စား၏ခြုံဘုတ်ကိုကြည့်ရမှာကြာကြည့်တော့ခြုံဘုတ်ကလည်းကုန်းကွာထလာတဲ့အောင်လေတိုးတန်ဖြင့်အိမ်အိုကြီးခေါင်မိုးမှာတွတ်ပြတစ်ချက်သည်တဖြည်းဖြည်းစီးလိုက်နေ၏နနာဘဝဂိတတန်စင်လောဆင်ဝင်အောက်တွင်ရက်၏ဤချံကလူစိုးတခိုးများပင်ခိုအောင်ဖို့စိတ်မကူရဲကြလုံကြုံတာမှန်ပေမဲ့ကြာရင်လက်ပြလွင့်သွားမှဆိုးရတယ်ကျွန်းတကားကြီးကလူတရက်ခွဲခန်းမြင့်သည်တကားကိုအသာတွန်းကြည့်ရာကျွီးရုတ်တရက်တကားကပွင့်အားလာ၏လွယ်ကူပါပြီအတွင်းကတယောက်များဖွင့်ပေးနေသလားကျွန်ုပ်တို့လည်းတကားပေါင်းမှတတိဖြစ်ဝင်လိုက်ကြသည်တကားကိုပြန်ဆေးလိုက်၏အတွင်း၌မူဖျောင်းနိုင်ကြီးတတိုင်ထွန်းလာ၏နနာဘဝကမိချစ်စီလားဆရာတော့ဘယ်ရှိမလဲကွာဒါကလူပါလူဆိုဟိုမင်းမချောလေးရှိတယ်ထင်ပါလူပြိုကြီးဘိုက်ကလေးကတက်ကြလမ်းကျွမ်းသွား၏အခန်းတွင်၌ဖွဲ့စည်းထားပုံကရှေးဆန်လာ၏
ကလထိုင်ဦးကြီးတွေစပွဲဦးကြီးတွေတွေ့ရ၏အခန်းတောင်းမှလှေကားကြီးသည်ဟောင်းနှွမ်းနေချေပြီးကျွန်ုပ်တို့လည်းအပေါ်တက်တို့တက်ရန်လှေကားထစ်တို့အသက်ဟီဟာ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 ရေတံကြီးရုတ်တရက်ထွက်ပေါ်လာရာကျွန်ုပ်တို့ကြောရဲတဲ့စိတ်သွား၏နောက်သို့လှည့်ကြည့်ရာဘာမှမမြင်ထိုစဉ်လှေကားအထက်စီမှအတန်ကြားရ၏ရုတ်တရက်လှည့်ကြည့်လိုက်ရာလှေကားအတက်လူတရက်ခန့်မှလှေမြန်စွာပြေးဆင်းလာသည်ကရင်းကိုပြက်ကြီးကစောစောကသပင်ဖားလာကြသွားကျွတ်တို့ကျဲတဲ့နဲ့ခေါင်းကြီးတယ်ခေါင်းကြီးသည်ကျွန်ုပ်တို့ရှိရာတဟိန်တို့တဟုန်ချိန်တို့ပြေးလာ၏ကျွန်ုပ်တို့ကဣတိချီမရှက်မကြောက်ဝန်ခံရမည်သွေးပြက်လူမခံကြောက်ရွံ့ရကခြာကနေလှည့်ပြေးခဲကြ၏အပဝါရောက်မှကျွန်ုပ်လည်းကိုရှိန်သက်ပြန်လှည့်ကြည့်ရာခေါင်းကြီးသည်ကျွန်ုပ်တို့နောက်သို့မလိုက်ပဲလှေကားအောက်မှအခန်းကြီးထဲသို့ပြေးဝင်သွားတော်၏မြင်ကွင်းကသွေးပြက်စရာတဲ့ဘိုက်ကလေးကမျက်ဖြူလန်နေ၏ကျွန်ုပ်လည်းလှေကားအောက်မှရင်ခန်းကြီးကိုပြေးလိုက်သွားရာကိုယ်တစ်ပိုင်းပြက်ကြီးမရှိတော့အခန်းကျက်တစ်ခုကိုတွေ့ရ၏ထူးဆန်းသည်မှာရင်ခန်းကြီးကမိတိုင်တိုင်ထွန်းညှိထားကြောင်းတွေ့ရ၏မိတိုင်ကိုမိသူထွန်းသည်လူလောမိတိုင်နောက်နာစီမှအသက်ဝင်လာသောပကြီးကားတစ်ချက်ကိုတွေ့လိုက်ရ၏မိန်းကလေးတူစောင်းတီးနေပုံတဲ့ကျွန်ုပ်လည်းပကြီးကားနီးသို့ကတ်ကြည့်၏အတော်လက်ရမြောက်သောပကြီးကားတဲ့မိန်းကလေးကရှေ့နန်းတွင်အဝတ်စားနှင့်လှပချောမောလွန်းပေစွာကျွန်ုပ်လည်းဘိုက်ကလေးကိုတွေ့ခဲ့ရသောစောင်းတီးနေသည့်မိန်းမပြိုမှာဤမိန်းကလေးလောဟုသိချင်ရကဘိုက်ကလေးဘိုက်ကလေးပြားဆရာတော့လာအောင်ဟာဒီမှာမင်းတွေ့ခဲ့တဲ့မိန်းကလေးလားဘိုက်ကလေးလည်းဆိုပါနောက်တဲ့ဝတ်နေရကမန်းကနန်ထပြလိုက်ဗမာလဲဆရာတော့ကျွန်ုပ်အနောက်မှာကျွန်ုပ်လည်းပကြီးကားကိုကြောခိုင်းကမိတ်ကြီးရက်နေဟမ်ဆရာတော့ဘိုက်ကလေးမျက်နှာကပကြီးကားကိုကြည့်ရင်ရုတ်တရက်ဖြူရော့သွား၏မျက်လုံးကြီးအဆမတန်ပြူထွက်လာသည်နှကန်းကလည်းအယုတ်ဆိုကြီးတန်းစွာမဲ့သွား၏ဆက်တော့တရေမျက်နှာကြီးဟင်တရေမျက်နှာကြီးဘာမှလဲကျွန်ုပ်လည်းအနောက်သို့ရုတ်တရက်ကြည့်လိုက်ရာပကြီးကားထဲမှမိမပြိုကသပင်ဖားလားသွားကျွတ်တို့ကျဲတဲ့နဲ့ကြောက်စရာရုပ်ကြီးပါတကားကျွန်ုပ်လည်းကြောက်ဖို့မိနေ၏စောစောကမိမလှလေးကိုကျွန်ုပ်မျက်စိနဲ့တအပ်တွေးမြင်လိုက်ပါလဲယခုဘက်နဲ့အယုတ်ဆိုကြီးတဲ့မကြီးဖြစ်နေရပါသနည်းကျွန်ုပ်မကျေနပ်သဖြင့်ပကြီးကားကိုသွားတို့၏ပကြီးကားပင်လှုပ်ရှားမှုမရှိပကတိကျွန်ုပ်လည်းဇဝေဇဝါဖြစ်သွား၏ဘိုက်ကလေးကတုံကြီးခြောက်ချားနေပြီဘိုက်ကလေးနဲ့ကျွန်ုပ်နယံကိုမှီထိုင်နေ၏ဖိုးလားကိုအရေးရောင်များမတွေးဖိုးလားတယောက်ဤအိမ်ကိုကြီးတဲ့နေနိုင်သလိုဟုသောတန်ရမှာပြက်ပြဲစာပြုလာ၏ထိုစဉ်ကျွန်ုပ်၏ဇက်ဘူကိုဖြတ်ခနဲ့အရိုက်ခံရ၏ဖြန်းကျွန်ုပ်လည်းဤလိုအချိန်တွင်နောက်တော့ဘိုက်ကလေးကိုဒေါသထွက်ရတာဟဲ့ကောင်ဘိုက်ကလေးဘာလို့ရိုက်တာလဲဟာဆရာတို့ကိုဘယ်သူရိုက်လို့လဲဒီနေရာမှာမင်းနဲ့ငါပဲရှိတာမင်းမရိုက်လို့ဘယ်သူရိုက်မှာလဲဘယ်သိမလဲဆရာတို့ပါတာဆရာတို့စိတ်တုံလုံးနေမှာပါစိတ်ထင်လို့ကျွန်ုပ်လည်းစောစောကမျက်စိမားခဲ့ခြင်းယခုအရိုက်ခံရခြင်းကိုမှားယွင်းခဲ့ခြင်းဟုပြောဆိုခံရသဖြင့်စိတ်မှမကျေနပ်ဖြန်းဟာဆရာတို့ကျွန်တော်ကိုဘာလို့ရိုက်တာလဲဗျလက်စားချေတာလားဟာမင်းကိုကျွန်ုပ်ဗမာရိုက်လို့တော့ကျွန်ုပ်ကမဟုတ်ပဲဆွဆွဲခံရ၍ကျွဲမိတိုသွားရသည်ဆရာတို့နဲ့ကျွန်တော်2ယောက်တည်းရှိတာဆရာတို့မရိုက်လို့ဘယ်သူရိုက်မှလဲဗျဒါဆိုနနာဘဝဗမာလဲနနာဘဝကျွန်ုပ်တို့လည်းထိုခါမှတတိယပြီးကျွန်ုပ်တို့နောက်ကျောကိုလှည့်ကြည့်လိုက်ရာပကြီးကားမှလွယ်၍ဘာမှမတွေးမင်းကျွန်တော်ကိုရိုက်တာတကယ်မဟုတ်ဘူးနော်ဆရာတို့ကကျွန်တော်ကိုရိုက်တာမဟုတ်ဘူးလားမဟုတ်ဘူးဒါဆိုဘိုက်ကလေးသပင်များထောင်ထသွားသည်ကျွန်ုပ်လည်းထူးဆန်းလာသည့်အိမ်ကြီးမယာကိုမျက်ခြေမပြတ်စင်ကူလျက်ရှိစဉ်ကျွန်ုပ်ဘေးမှာညှင်သာစွာလှုပ်ရှားမှုတစ်ခုကိုကြားလိုက်ရ၏ရင်းကဘိုက်ကလေးလည်းမရှိတော့ဘိုက်ကလေးဘရောက်သွားသည်နည်းထပြေးတာလည်းမတွေ့ရနောက်တွင်ပကြီးကားကြီးမှလွယ်၍ဘာမှမရှိကျွန်ုပ်လည်းပကြီးကားကြီးကိုမတင်ကာတော့ပကြီးကားကိုဆွဲဖယ်၏တိုးတော်ပကြီးကားနယံကိုအသေးကတ်ထားရဆွဲမရဘိုက်ကလေးမိုးပြန်သွားသလောအပေါ်မော့ကြည့်ရမျက်နှာကျမလွယ်ရည်မရှိအောင်းနိုင်လဲကျမ်းမြင်မှလွယ်ရည်ဘာမှမရှိကျမ်းလဲမကြွန်ကြချေထိုစဉ်ကျွန်ုပ်လည်းဝေခွဲမရောက်ဖြင့်ရက်နေတော့သည်တကားရုတ်တရက်ပင်မခံလာရသည်လေထဲမြောက်သွား၏ပကြီးကားထဲဝင်သွားသည်ပ
จีกาจีตะพันไนกาตุโดด้วยแค่ยาวตัวตัวชอมอลาบาดีเมงกลีปจีกาจีดีโลอัลเลสงเลตกาโลเลเนียวพันดิท่าบงยายียินพิกาสักกันไปเราตาจาดีไปกลีดีเลหาเนเทโดเปียกใจยีเอามาคงไอปอจ่าตัวดีว้าวไปกลีเลคงไอปงปอมาลูเลท่ากาเอาสิงมีได้กันทุกตัวมียาดีตัวอินทรังกาเชี่ยหางเปลี่ยนสิมีได้กันกาทุสันตัวทุจ้าตัวหมอมันเอအပေါ်လင်းဝင်ပေါက်တစ်ခုမှာအလင်းသည်ဖြာကျနေ၍ပြမြင်ရ၏စပွဲများဘီရိုကြီးများတွေ့ရ၏တက်တာကြီးများလည်းတွေ့ရသည်ပင်ကူမြင်များကနေရာတိုင်းတွင်ကပ်ညှိနေ၏အခန်းနှစ်ရံတစ်ခုတွင်ပကြီးကားတစ်ချက်တွေ့ရ၏ပကြီးကားထဲမှမိမ့်မပြိုသည်စောင်းတီးနေ၏သူတွေ့ခဲ့ဘူးသောစောင်းတီးနေသည့်မိမ့်မပြိုလေးပင်ဖြစ်၏ဘိုက်ကလေးလည်းရင်းပကြီးကားကိုငေးစားကြည့်နေစဉ်ပကြီးကားသည်အသက်ဝင်လာသည်ဟုထင်ရ၏ရုပ်လုံးကြွလာသည်ဘိုက်ကလေးရင်သည်အံ့ဩခြင်းကြောက်ရွံ့ချွင်းပြီးတဒိန်ဒိန်ခုန်နေ၏ထိုအခိုက်တခုတည်းသောအလင်းဝင်ပေါက်သည်တစုံတရာဖြင့်အပိတ်ခံလိုက်ရ၍အခန်းတွင်မှောင်မဲသွားသည်ချက်ချင်းပင်ပြန်လင်းလာပါ၏ဘိုက်ကလေးကမှင်သက်နေသည်နာနာဘဝလောဘာလောမသိသူတိတီကအလွန်တရာချောမောလာသောမိန်းကလေးတူမျှသာမိန်းကလေးဆိုလဲနာနာဘဝဖြစ်ပါစေယင်းနှီးချင်းသည်ကဘိုက်ကလေးတပါဝမိန်းကလေးကသူ့အနီးကပ်လာသည်တင်းပြတ်သောရနံ့တစ်မျိုးကိုရှူရှားရ၏အမွှေးတိုင်ရနံ့မျိုးလောဘိုက်ကလေးကအနီးကပ်မှပိုချောနေ၏သူမကပြုံလေးကိုဘိုက်ကလေးခမညာမိန်းကလေးကစကားဆို၏ဘိုက်ကလေးကနနာဘဝဆိုသည်ကိုမိတ်နေချေပြီးမဆိုင်မှုန်ချေပြီးတကားမြတ်စံတီတို့နဲ့အတူနေမလားမြတ်စံတီတို့နဲ့အတူနေမလားနေမယ်ထိုအကိုက်မှောင်သွားပြန်၏ဘိုက်ကလေးကအပေါ်ကိုမော့ကြည့်ရာအလင်းတကားပိတ်သွားသည်ကိုမြင်ရ၏ထိုအကိုက်နင်းညံ့သောထူးတွေ့ကိုတွေ့ရသည်မြတ်စံတီသည်ဘိုက်ကလေးကိုဖတ်၏ဘိုက်ကလေးကလည်းမြတ်စံတီကိုတင်းကြွစွာပြန်လဲပွေ့ဖတ်၏အခွင့်အရေးလက်လွတ်ခံလို့မဖြစ်ဘူးထို့နောက်မြတ်စံတီကြောပတ်သို့ဖားလာကျနေသောစပင်များကိုလက်နဲ့ရွကင်သည်မြတ်စံတီကသူမပါနဲ့ဘိုက်ကလေးပါကိုကတ်ထား၏ဘိုက်ကလေးကအရဲကိုကမြတ်စံတီပါပြင်ကိုတရှိုက်မမတ်မွေးသည်မြတ်စံတီစီမှခိုခက်ရေတံကြားရ၏ဘိုက်ကလေးရင်သည်တဒိန်ဒိန်ခုန်၏ကြောက်စိတ်ကြောင့်မဟုတ်လူပြိုရိုင်းကလေးမို့မိန်းကလေးအထီအတွေ့၌ဒိန်တလိမ့်၌ဖန်းစားခြင်းများသာရင်ဖြစ်ပတ်အားလုံးသည်အမောင်ထဲ၌ဖြစ်ပျက်ခဲ့သည်အလင်းတကားကွယ်သွားသောအရာမရှိတော့သောအခါမိတိုက်ခန်းသည်လင်းချင်းသွား၏မိန်းဘိုက်ကလေးကမိန်းကလေးပခုံးပေါ်တွင်ခေါင်းမေးတင်ရင်ကြည်နူးဝမ်းသာစိတ်ပြီးရှေ့သူတို့ကြည့်ရအလိုဘိုက်ကလေးမျက်လုံးပြူသွားသည်ရှေ့တွင်မြတ်စံတီကိုတွေ့ရ၏မြတ်စံတီကပါဇက်ကိုလက်ဝါးပြအုပ်ကခိုခက်ရဲနေ၏ဟင်းဒါဆိုမြတ်စံတီနှစ်ယောက်လားဘိုက်ကလေးသည်ထိုကမှသူ့ရင်ခဲတွင်မှီနေသောမိန်းကလေးကိုခွာကြည့်လိုက်ရာအမလေးဘိုက်ကလေးလန့်ဖြန့်သွားပြီးမိန်းကလေးကိုတွန်းပစ်၏မိန်းကလေးသည်ဖင်တိုင်လက်လဲကြ၏သူမ၏မျက်နှာကဘိုက်ကလေးအထက်ထပ်မြင်ခဲ့ရဖူးသည်သပင်ဖိုးတို့ဖာလာသွားကျွတ်တို့ကျဲတဲ့အမာရွတ်ကြီးနဲ့ကြောက်စရာမျက်နှာပိုင်ရှင်ကြီးတဲ့အိုးမေတော်သူမသည်နာကျင်သွားဟန်ပြီးမျက်နှာကြီးကိုရှုံတွနေသည်မိန်းကလေးသည်အယုတ်ဆိုးမကြီးကိုထူမနေ၏ထိုစဉ်ပကြီးကားကြီးထားရာအပေါက်ကြီးမှထိုးထွက်လာသည်ကအယုတ်ဆိုးတကားဘရင်စံချိန်တင်မိလူလောနနာဘဝလောခွဲခြားများသည့်တရံကြီးတဲ့မျက်နှာကလူထက်တရိษံတစ်ကောင်နဲ့ပို့တူ၏မျက်လုံးကတစ်ဖက်ပြက်နေ၏မျက်လုံးပြက်ပုံပေါ်မှာကန့်လန့်ဖြတ်ဓာတ်တန်ရသည်တေရပါတင်ကေတတစ်ခုအလားခါးကလည်းကုန်းနေ၏ခြေတံလက်တံကြီးများကတာမန်လူထက်ကြီးထိုတော်ဝါကြီးသည်တဟီတဟားရင်ဘိုက်ကလေးစီတို့ပြေးလာသည်ဘိုက်ကလေးကလည်းလမ်းဖြန့်ပြီးထပြေးသည်ဘာတွေနည်းလူတွေတော့မဟုတ်တန်ရလူလောကတဲ့ဤမြအယုတ်ဆိုကြီးတံမှုတွေရှိမည်မထင်နာနာဘဝတွေကအမျိုးမျိုးဖြန့်စင်းခြင်းသာဖြစ်ရမည်ဘိုက်ကလေးလည်းလွန်စွာမှကြောက်ရွံ့ကခြေဦးတရပြေးထွက်ခဲ့တော့သည်ကံအားလော်စွာလှေကားများမှပြေးရင်တက်ရင်မြေပြင်ပေါ်သို့ရောက်ရှိခဲ့သည်ထို့မှချမ်းကိုကြော်လာကလာရလန်းတိုင်းရွာစီတို့ကမှုရှုတို့
တနိုင်ရီမိုင်90ပဲကျွန်ုပ်လည်းတခန်းဝင်တခန်းတော့ဘိုက်ကလေးကိုရှာသည်အခန်းတိုင်းသည်လူသူရှိသည့်အရေးရောင်မတွေ့ရ၆ချဖွယ်ရများတော့မမြင်ရတော့နနာဘဝများသည်ကျွန်ုပ်တက်ဘိုက်ကလေးကိုပုံမ6လန့်ချင်ဟန်တူ၏အပေါ်တက်ပြင်းပေါတစ်ချက်မရှိတော့ပြုတ်ကျနေသည်ထိုမှအောက်သို့ကြည့်ရာမမျှော်လင့်ပါဘိုက်ကလေးကိုတွေ့ရ၏ဘိုက်ကလေးသည်ပြေးနေသည်ခြံကြီးကိုစွန့်ခွာ၍ပြေးနေသည်ကျွန်ုပ်ကဘိုက်ကလေးလွတ်မြောက်သွားသဖြင့်ပျော်နေမိသည်ဖိုးလာကရှာမတွေ့ဖိုးလာကအိမ်ကြီးသူရောက်ခေါ်ရောက်လာရဲ့လားဤသို့ကြောက်စရာကောင်းသောအိမ်ကြီးမာယာထဲသို့သူဝင်ရဲမည်မဟုတ်သို့မဟုတ်ဥပ္ပတမင်ပဲသူတို့အိမ်ကြီးစီကိုခေါ်ခဲ့ပါကလည်းဖိုးလာတယောက်လက်ပြလွင့်စင်ရေးတေလောက်သည်အခန်းတစ်ခန်းရှိရောက်သည်ကျွန်ုပ်ကဘာကြောင့်ရဲမသိကြောရိုးတဲ့စိတ်သွားသလိုခံစားရ၏အခန်းတကားကစိတ်ထားသည်တော့မစီကျွန်ုပ်လည်းတတိကြီးစွာထား၍တကားကိုတွန်းလိုက်သည်ကျွီးစင်ငါပတ္တာအိုမအတန်သည်မိတို့မှတာယာနာပြောပွဲစွာမရှိအတွင်းသို့လှမ်းကြည့်လိုက်တော့ဟာကျွန်ုပ်လည်းခေါင်းနှပန်းကြီးသွားသည်အတွင်း၌ရိုးချောင်းတစ်ခုလှုပ်ခါပြီးကျွန်ုပ်ကိုကားပြနေသည်ကလပ်ကလပ်ကလပ်ကအာကျွန်ုပ်လည်းကြောက်လန့်ပြီးအခန်းတကားကိုဆွဲပိတ်ပစ်သည်ထိုအခန်းမှလှင်မြန်စွာစွန့်ခွာမိသည်ကျွန်ုပ်ကမကြောက်တတ်ဟုမိမိကိုမိမိခံယူထားလင့်ကစားနှစ်ဖူးတွေ့ဒူးတွေ့မှုဇောချွေးပြန်သွားရတော့သည်အခန်းထဲမှအယိုးစုတန်များကထွက်ပေါ်နေစေကျွန်ုပ်လည်းအိမ်ကိုကြီးမှလှင်မြန်စွာဆင်းခဲ့သည်စောစောကကြောက်စရာရုပ်သွင်းများကမရှိတော့အိမ်ကိုကြီးကတိတ်ဆိတ်ကြံခဲ့၏ကျွန်ုပ်လည်းအနှောက်ယှက်ကွင်းစွာဖြင့်ထက်ခွာခဲ့၏တောင်ငုံပေါ်တွင်မကောင်းဆိုးဝါးသကွာကြီးတစ်ကောင်ငုတ်တုတ်ထိုင်နေတဲ့ကဲ့သို့အလားတရံတူသောအိမ်ကိုကြီးကကြံရစ်ခဲ့ကြပြီရွာစီမှမီးရောင်များမြင်ရ၏မိထုံမီးရောင်များဖြစ်သည်အနီးရောက်၍သိရသည်မှာလူစိုးလူဝေးပြလာကြသောကြုံတိုင်းရွာသားများတဲ့ရှေ့ကဘသူတော့ကျွန်ုပ်တွတ်ပြီးတကြီးပါစီဥဆောင်သောရွာသားများသည်ဘာစီတို့လိုက်လာကြတယ်နော်ဟုတ်ပါဆရာတွတ်တို့ကိုစိတ်မချလို့ကျွန်ုပ်ရွာသားများကကျွန်ုပ်အတွက်ရင်းနေစိတ်ပူကြသည်ဆို၍ကျွန်ုပ်ကျေနပ်သွားရသည်ကဲဒါဆိုပြန်ကြမယ်လေဟင်ပြန်လို့ဘယ်ဖြစ်မလဲဆရာတွေ့ရဲ့ဟာမပြန်တော့ခမရတို့ဘယ်သွားအောင်မလဲမြတ်စံသီလာခြံကြီးထဲကိုဟာမသွားစမ်းပါနဲ့ဗျာ၆ချားပွဲတွေနဲ့ပြည့်နေတဲ့ခြံကြီးဗျအိုးမသွားလို့မဖြစ်ဘူးဗျကျုပ်တို့ရွာကကလေးဖိုးလာပြောက်သွားတာကျုပ်တို့ပြဒီအိမ်ကြီးကိုတိတ်မတင်ကားချင်ဘူးအိုးကျုပ်တို့ဒီအိမ်ကြီးကိုအနှံ့ဝင်ကြည့်ပြီးဖိုးလာမပြောနဲ့အိမ်ရှင်တွေတော့တယောက်မှမတွေ့ဘူးတရေတွေတော့တွေ့တယ်ဆရာတော့ဘိုက်ကလေးကလူအုပ်ထဲမှာထိုးထွက်လာပြီးပြောသည်ဟင်ဘိုက်ကလေးမင်းပြန်လာတယ်ဟုတ်တယ်ဆရာတော့ကျွန်တော်ဆရာတွတ်တဲ့ထိုင်နေရင်မြေတိုက်ခန်းလေးကိုပြုတ်ကျသွားခဲ့တာအဲ့ဒီမှာလေပကြီးတအားလေးကထွက်လာတဲ့မြတ်စံသီလာဆိုတဲ့မိမချောလေးရဲ့သူ့အမေကတရေအရှုံးပေးရမယ်အယုတ်ဆိုးမရဲ့ပြီးတော့မျက်လုံးတစ်ဖက်ပြက်ပြီးတော့ခါကုန်းနေတဲ့လူအိုကြီးတယောက်ရဲ့မြေတိုက်ခန်းထဲမှာတွေ့တယ်ဗျကြံလူများကဘိုက်ကလေးစကားကိုစောစောကကြားခဲ့ပုံရတော့လဲထူးဆန်းသဖြင့်ယခုလဲနားဆိုင်ထောင်နေကြ၏အားလုံးနနာဘဝတွေပဲဖြစ်မယ်ဆရာတော့ဟာလူတွေကမဖြစ်နိုင်ဘူးလားလူဆိုရင်ပကြီးကားတွေကထောက်ထက်လာပါမလားဆရာတော့ပြီးတော့ကောင်မလေးကတရလွန်လှတာဗျဥစ္စာဆောင်မလားမသိဘူးဟိုအယုတ်ဆူဆူနှစ်ကောင်ကတော့တိုက်ဆောက်တွေနေမှာပေါ့ဗျာကျွန်ုပ်တို့ကမြတ်စံသီလာခြံကြီးစီတို့စိတ်စောထက်သန်စွာပဲခြိတက်ခဲ့သည်ဘိုက်ကလေးကခက်လန်လန်မှတုတ်ဆန်းဆန်းပြီးလိုက်ပါခဲ့သည်မြတ်စံသီလာခြံကြီးသည်ယခုတော့ပြလဲငြိမ်သက်တိတ်ဆိတ်နေ၏ကျွန်ုပ်တို့ကလူအင်အား9ယောက်ရှိတဲ့ပြအားတက်နေသည်တကားကိုတွန်းဖွင့်သည်မပွင့်တကားဤတကားပဲစောစောကကျွန်ုပ်နဲ့ဘိုက်ကလေးလာစဉ်ကတွန်းယုံနဲ့ပွင့်ခဲ့သည်ထိုစဉ်ကအထက်ကဖွင့်ပွေထားသည့်ပုံယခုတော့လူစုလူဝင်းနေဆိုတော့အထက်ကတယောက်ယောက်ကပိတ်ထားသည့်ပုံအထက်ကဘသူလဲလူလားနနာဘဝလားတခုခုတော့ရှိရမယ်လူငယ်များကစိတ်မစေးပခုံးမြစ်တွန်းတိုက်သည်ဒုံဒိုင်းအိမ်ဦးကြီးဖြစ်တော်လဲတကားမင်းတို့များကတော့ခိုင်ခန့်ပုံရသည်တော်တော်နဲ့မပြုတ်လေပခုံးဆောင်နဲ့တိုက်လေကြာတော့လူအားကိုတကားမထန်နိုင်စားအိုးဟာပြုတ်သွားပြီဟေ့မင်းတို့လူအားလုံးအထဲရောက်သွားသည်အလိုလေးမိထုံရောင်ပြအတန်အသင့်လင်းလင်းချင်းချင်းမြင်ရသည်အခန်းထဲတွင်ကျွန်ုပ်တို့တွေ့ခဲ့ရသောပကြီးကားကြီးကယခုတော့လဲငြိမ်ငြိမ်သက်သက်ပကြီးကားထဲမှမိန်းကလေးသည်အတော်လေးလှနေ၏ဟောဒီနေရာပေါ့
ကျွန်တော်နဲ့ဆရာတို့ထိုင်နေကြတော့ကျွန်တော်ကိုပကြီးကားကြီးတွေကမိမယူသွားတာပကြီးကားကတတ်မဲ့ကြီးဗျာမဖြစ်နိုင်တာဖြစ်တော့မဖြစ်နိုင်ဘူးပေါ့ဗျာဒါပေမဲ့ကျွန်ုပ်ဘေးမှာဘိုက်ကလေးထိုင်လဲပျောက်သွားတာကတော့အမှန်ပဲဗျလူများလဲကျွန်ုပ်စကားကိုမပယ်ရှားဝွန်ကြပကြီးကားအနီးကပ်လာပြီးတေချာကြည့်ကြသည်ကင်တွယ်ကြည့်ကြသည်ပကြီးကားထဲမှာလှပချောမွေ့သောမိန်းကလေးကဘလို့ကြည့်နဲ့လို့ဖွယ်ရပင်လက်ရအတော်မြောက်သောပကြီးကားချက်ပြီးပင်သူပဲဗျာကျွန်တော်နဲ့စောကြီးနဲ့တွေ့တာပြီးတော့ကျွန်တော်မြေအတခန်းထဲမှာတွေ့ဘူးတာလဲသူပဲတိုးတော့ဘိုက်ကလေးကိုချီမသွားသည်ဆိုတော့ပကြီးကားကကန်၍တွန်းမှတက်တုံမှမလှုပ်ချေမယုံကြည်ကြကျွန်ုပ်တို့လည်းတခန်းဝင်တခန်းထွက်ချီးနှင်းဝင်ရောက်သည်အပြင်တွင်လေတိုက်လာသဖြင့်အိမ်ဝကြီးစီမှတွတ်ပြားရိုက်ခတ်သံတကားပြုတ်များ၏တကြွကြီးမိတန်တို့ကိုကြားရချေရာအတန်းငယ်သူများအဖို့ဆိုလေကြောက်ရွံ့စရာကောင်းလှပဲသည်ကျွန်ုပ်ကစောစောကကျွန်ုပ်တို့ကိုချောင်းလန်းခဲ့သောနာနာဘဝများဘယ်ရောက်ကုန်ပြီနည်းဟုစိတ်ငုံမိသည်အိမ်ဝကြီးကဟောင်းနှံပြက်စီးနေသောအိမ်အောင်ပြိဘောကများဖြင့်နေရာတိုင်းတွင်ဖျို့ဖျဲတက်ရက်မှုမရှိလူနေစဉ်ကအတော်ခမ်းနားခဲ့ပုံရတော့လဲယခုမူဗရာဒလုံးဝမရှိချေကျွန်ုပ်တို့ကအခန်းတော်များများလိုက်လံကြည့်ရှုတော်လဲလူရိပ်လူရောင်မတွေ့ရကျွန်ုပ်ပင်ဇဝေဇဝါဖြစ်ယူရသည်ကြောရိုးတဲ့စိတ်လာသည်တနေရာတွင်မူထူးခြားမှုဖြစ်ပေါ်ခဲ့သည်တကားကိုဖိုးလုံးကတွင်း၍အဝင်ဖုံးဖိုးလုံးကိုအတွင်းမှတိုက်ခိုက်လိုက်ပုံရသည်ဖိုးလုံးကဖင်တိုင်လက်ကြိုက်လူအားလုံးလှုပ်ရှားဖြစ်သွားသည်ကျွန်ုပ်တို့လည်းအသင့်အနေထားပြင်လိုက်ဟိတ်အခန်းထဲကဘသူလဲကွာထွက်စမ်းကြုံတော့ရတကြီးအမိုက်ပေးနေတယ်တကြီးပါစီကအော်ဟစ်မေးလိုက်သည်ထိုးစဉ်ဟာကြောက်မဖွယ်ရအာကောင်ချစ်ရဲလိုက်တော့အတန်နဲ့ကြီးပေါ်လာပြီးအခန်းထဲမှာအတန်ပလံများကြားရ၏အခန်းဝါသို့ကြည့်နေရင်းပင်တစုံတရာသည်လေထဲမှပြန်ဝဲရထွက်လာသည်ဝေါ်ဟာကိုပြက်ကြီးကိုပြက်ကြီးကကျွန်ုပ်တို့ခေါင်းပေါ်မှကြော်လွန်ပြီးပြန်တန်းသွား၏ထို့နောက်လှေကားတစ်ဆောက်ရှင်းသွားသည်လှင်မြန်လွန်း၏ကျွန်ုပ်တို့ကတနက်ဖြစ်လိုက်ချင်တော့လဲမမီအတန်နဲ့ကြီးကတုံခါကြံခဲ့၏ကျွန်ုပ်တို့အားလုံးရင်တုံပန်းတို့ဖြစ်ကြံရည်သည်အားလုံးခြောက်ချသွားကြသည်တတိထားဟိဒီအိမ်ကြီးမှာမကောင်းဆိုးဝါးတွေရှိတယ်ချက်တော့ဒီခါတွေ့လက်မနှင်းနဲ့တော့စိတ်ချပြုတ်တကြီးထိုးစဉ်ထူးဆန်းစွာအခန်းတစ်ခွားဝမှာတရဝါတကောင်ပေါ်လာသည်ရင်းတရဝါမှာတကူလုံးမဲနှက်နေသည်မျက်နှာမှာလည်းအမဲမျက်စိနှစ်ကွင်းသားအယောင်မြင်ရ၏ထိုးတရဝါသည်တကူလုံးအမွှေးများဖုံးလွှမ်းနေသည်လူအလုံးထူးဆန်းသောတရဝါကြောင့်နောက်သို့ရှဲသွားကြသည်ဟိတ်ဘာကောင်းလဲပစ်ချလိုက်ရမလားထိုးတရဝါသည်ဘာမှမဖြေအနီးကပ်ဆုံးနှင့်ရှိသောမမောင်ဆိုးကိုဝင်လုံးသည်မမောင်ဆိုးနှင့်သူလုံးထွေးနေသည်မမောင်ဆိုးကလည်းပြန်၍တပ်ပုတ်၏ဘာတပြန်ကြားတပြန်လုံးထွေးနေကြ၏ကျွန်ုပ်တို့တနတ်ဖြစ်မပြည့်ရဲတော်ကြမောင်ဆိုးထိပါကအခန့်အနီးတွင်ရှိသောမောင်လုံးကဒုတ်ပြဝင်ရိုက်လိုက်ရာထိုးတရဝါ၏ခေါင်းကိုမိမိရထိသည်ခွတ်ထိုးတရဝါပုံလဲကြသည်မမောင်ဆိုးလူးလဲထလာ၏ဝေတာကထိုးတရဝါ၏မျက်နှာကိုမတင်ကားသဖြင့်ဆွဲပြုတ်သည်ဟာခေါင်းစွပ်ကြီးပဲပြုတ်ခေါင်းစွပ်ပြုတ်သွားလင်အံ့ဩဖွယ်ရမြင်လိုက်ရသည်ဟာဟင်းဟာစောကြီးမိမျောနေသူမှာစောကြီးပါတကားဟာလူယိုကြီးစောတင်မောင်ရောင်အခါပျောက်သွားတာဟာဒီရောက်နေလို့ကိုစောတင်မောင်ဟာဒီအိမ်နဲ့ဘလို့ပတ်သက်နေသလဲစောကြီးဆိုရတကြီးပါစီဒေါသထွက်သွား၏အသားတွေကလောက်ထွက်ကောင်ကိုကွာတော်တော်ဒုက္ခပေးတဲ့ကောင်တကြီးပါစီတနတ်တင်ပြစောကြီးကိုထုရအမျှကဲအိုးမလောက်ကြပါနဲ့ရှင်တာယာချူအေးသောအတန်ကအမှောင်ထဲမှကတော်ကပါပြေးထွက်လာသည်ကျွန်ုပ်တို့အားလုံးလည်းအတန်လာရစီတို့ခြာကနေလှည့်ကြည့်လိုက်သည်မှောင်နဲ့မဲမဲတဲ့ကိုစောကြီးမှအပြစ်မရှိပါဘူးရှင်သူ့ကိုမနှိပ်စက်ကြပါနဲ့အတန်နဲ့မရှိမနှောင်းပဲတစားစားပေါ်လာသည်ကမိန်းကလေးတူပို၍တိတိပပဆိုရလင်မူပြစ်မျိုးမှဲ့မတင်ချောမောလှပလွန်းလေသောမိန်းကလေးတူအဝတ်အစားကတော့ယူယိုလေးဝတ်ဆင်ထား၏ဘိုက်ကလေးသည်မိမျောနေသောစောကြီးကိုပွေဖတ်လိုက်၏ဟော့တော့အသက်မရှိကြသေးရတာလောက်ကြပါအောင်သူပဲပြုတ်ကျွန်တော်တို့တွေ့ခဲ့ဘူးတဲ့စောင်းတီးတဲ့မိန်းကလေးဟာသူပဲပြီးတော့ကျွန်တော်မြေတိုင်ခန်းထဲမှာတွေ့ခဲ့တာလဲသူပဲဗျဟုတ်ပါဟိုပကြီးကားတဲ့ကမိန်းကလေးပဲပြုတ်ကျွန်ုပ်တို့လည်းတက်ရှိမိန်းကလေးကိုတွေ့လိုက်ရတဲ့ဖြင့်အံ့ဩသင့်မှင်သက်နေမိကြသည်ဤသို့သောရုပ်ဆင်ယူပကအားဖြင့်၎င်းဤသို့ငယ်ရွယ်ပြိုမြင့်သောအပြိုလေးဖြစ်၎င်းအားနွယ်သောမိန်းကလေးနေဖြစ်၎င်း
ဤမြဆန်းတိလာခြံကြီးကလုံးဝအဆက်ခြင်းမရှိပေဟိတ်တငယ်မှမင်းဟာတရေလားနနာဘဝလားမိန်းကလေးကမဖြေတကြီးပါစီကဒေါသထွက်ကြည့်ပြီးဟဲ့တငယ်မှငါမေးနေတယ်လေမင်းဟာတရေလားနနာဘဝလားငါပြစ်လိုက်ရမလားတကြီးပါစီကတနက်ပြစ်ချိန်ကြီးမိန်းကလေးကမျက်လုံးဝိုင်းသားပြီးတကြီးပါစီကိုတနာစပေါ်ကြည့်နေတကြီးမေးတာမှားနေတယ်ဗျတရေနဲ့နနာဘဝကအတူတူမို့လားဟုတ်တာပဲတကြီးကထိုကမှရှစ်ချက်ပြမင်းကလူလားတရေလားလူပါဦးကြီးရှင်ကျမကလူပါလူဆိုဒီအိမ်မှာဘာလာလုံနေတာလဲမင်းမကြောက်ဘူးလားမင်းဘယ်ကလာတာလဲမင်းနဲ့အတူဘသူတွေပါသေးလဲတကြီးပါစီမေးခွန်းများကတရဆန်းမိန်းကလေးကဘယ်ကစားဖြေရမည်မသိကျွန်ုပ်ဝင်ပါမှတော်ကကြရင်တော့မီခိုင်းကလေးမဦးတို့ကဟရိကြုံနှမ်းရွာသားတွေဒီဦးကြီးကဥပစီသူကကြုံနှမ်းရွာတကြီးကျွန်ုပ်ကမြန်ရစာတွတ်ပြီးအမဲလိုက်မှုဆိုကြားဘူးမှာပေါ့ဟောတာကဘိုက်ကလေးလူပြိုကြီးဘိုက်ကလေးပါဘိုက်ကလေးကသူ့ဤထူးခြားပေါ်လွင်သောဝိသေသကိုအယောင်ထက်တင်၏လူပြိုကြီးစောတက်မောင်မိမျောနေ၍သာတော်ရော့သည်နှုတ်မို့ဆိုအပြိုင်ဆိုင်မှုစကားတစ်လုံးအတင်ခံမည်မဟုတ်ကဲ့ဦးတို့ကိုကျမသိပါတယ်ရှင်ကဲကျွန်ုပ်မပြောလားမြန်မာပြည်တလောမှာဖိတ်တော့အောင်ကြော်ကြားနေတဲ့မြန်ရာစာတွတ်ပြီဆိုတော့ TV ကြော်ညာမလို့ပဲနဲ့သိကြတယ်ဆိုတော့ကဲကလေးမမင်းကျွန်ုပ်ကိုဘယ်တုန်းကလေးကသိနေလဲဘလို့သိတာလဲဟင်ကျွန်ုပ်လည်းကျွန်ုပ်ရွာသားများရှင်းနေကျွန်ုပ်ဤဂုံသတင်းကြော်စောမှုကိုဝင့်ကြားလို့ကရင်ကိုကော့ရမေးလိုက်၏အထူးသဖြင့်ကျွန်ုပ်ကိုဆိုနှိမ်ချနေသောတကြီးပါစီကိုကျွန်ုပ်အစွမ်းကိုသူသိအောင်ပြလို့သောသဘောလဲပါပါသည်သိတာမကြသေးပါဘူးဟောဒီကိုစောတင်မောင်ဒီမြဆန်းတိလာခြံကြီးတဲကိုရောက်လာပြီးမှသိတာသူပြောပြမှကြုံနှမ်းရွာကလူတွေအကြောင်းကိုစားသိတာပါရှင်ဟင်ဟာမိန်းကလေးစကားတန်ကြောင့်ကျွန်ုပ်ဤကော့ထားသောရင်ပတ်သည်နောက်သို့ပြန်ကုန်းကဝတ်ကျသွား၏ထင်ကြီးနဲ့အဖြေမကိုက်သောကျွန်ုပ်ကိုလှောင်ရည်လိုက်ကြသောကြုံတိုင်းသားတို့၏ရေတံကအတော်မတတ်နဲ့ထိုထဲမှာအကျယ်လောင်ဆုံးနဲ့အရှည်ဆုံးရေတံကတကြီးပါစီနဲ့ဘိုက်ကလေးတို့တယ်မြန်မာပြည်တလောဖိတ်တော်အောင်ကြော်ကြားတဲ့မြန်ရစာတွတ်ပြီဆိုတော့တီကြော်ညာဖို့တော့မလိုဘူးလိုက်ပြောပြဖို့လူပြိုကြီးစောတက်မောင်တော့လိုတာပေါ့နော်ဆရာတော့မိန်းကလေးပဲရဲပါချေသေးကိုင်ပြောစားမင်းဘသူလဲထိုစဉ်မှပင်အပေါ်တက်ကချွတ်အတန်ကိုစတင်ကြားရခြင်းဖြစ်သည်ပြင်ချက်များကိုနင်းလျှောက်လာသောအတန်မျိုးခြေတံကလှေကားစီသို့ဥတီလာနေမှတိတာ၏ခဏကြာလှေကားထိပ်တွင်မဲတံတစ်ခုပေါ်လာသည်လှေကားတစ်ထစ်ချင်းဆင်းလာ၏လက်နှစ်ဖက်ကိုထူးခြားစွာဆေးဆက်တန်းကြောင်တွေ့ရသည်စပင်များကဖားလာကြနေ၏မျက်နှာကြီးကကြောက်ရွံ့ခြောက်ခြားဖွယ်ရတဲ့မျက်နှာတွင်အမာရွတ်ကြီးကအထင်းသားတကြီးပါစီနဲ့ကျွန်ုပ်လည်းလှင်မြန်စွာပဲတနက်ပစ်ချိန်လိုက်၏ရင်းကလူတော့မဟုတ်နိုင်ပြီလူဆိုတဲ့အိမြတော့အယုတ်ဆိုမိမဟုတ်နနာဘဝလောမိန်းကလေးကရုတ်တရက်ထပြီးတကြီးနဲ့ကျွန်ုပ်လက်မနှလုံးပြူးများကိုပြောင်းအောင်ဆိုင်ချစေ၏သူမ၏နှုတ်ခမ်းဝိုင်းကလေးကိုလက်ညှိုးပြကန့်လန့်ခံကရှူးခနဲ့အတန်ပြူပြီးတိတ်နေရန်သဘောထိုရာကြီးသည်ကျွန်ုပ်တို့ကိုလည်းမြင်ပုံမရအနားရောက်မှအသေးချာကြည့်တော့မျက်လုံးကမပွင့်ခြေကားတော့ပုံမှန်ရှက်ရှောက်သွားနေ၏ရင်းကအဲ့ရထဲမှရောင်ရမ်းထလာသည့်ပုံစံကျွန်ုပ်တို့လည်းအခြေအနေသိရအောင်ငြိမ်နေကြ၏ထုံမိမကြီးသည်အိမ်ရှိပေါက်မှတစ်ဆင့်ခြံထဲဆင်းသွားသည်အိမ်ဘေးဘက်စီသို့ရှောက်သွားပြန်၏ကျွန်ုပ်လည်းအားလုံးကိုခြေတန်းလုံးအောင်ထိန်းလင်းနောက်မှလိုက်လာကြသည်လာကိုကွေးသည်ညအရေးကိုလင်းအားမပေးနိုင်ရှာကျဲတို့သည်ပင်မှိတ်တုံမှောင်ရီဝိုးတဝါ၌လက်နှစ်ပတ်ဆေးဆန့်တန်းကအယုတ်ကြီးတရုတ်ရွှေ့နေသည့်ပမာလမ်းဆောင်နေသောမိမကြီးနှင့်မြင်ကွင်းကခြောက်ချားစရာအသိငတ်နဲ့သူများဖို့လန့်ပြီးအော်ပြေးလောက်သည်မိမကြီးသည်အိမ်နောက်သို့တဖန်ရှောက်ပြန်၏မြောက်လိုက်သဖြင့်သူ့စပင်များကလေများတဝှိဝှိနှင့်ဝှိဝဲနေသည်ခြုံတချုံသို့ရောက်တော့ရက်တန့်၏ခြုံထဲတိုးဝင်သွားသည်ကိုတွေ့ရ၏တစုံတရာကိုရှာနေပုံရ၏အသေးချာကြည့်မှခြုံနောက်တွင်အုတ်တိုက်ကလေးတစ်ခုကိုတွေ့ရ၏အုတ်တိုက်မိုးကပြတ်သက်များနှင့်ရှေ့ကနတ်တဘာဘာကိုကိုးကွယ်ရန်ဆောက်လုပ်ခဲ့ရန်တူ၏အခုတော့ဘူဇော်ပါသားသူမရှိတော့ဖြင့်ခြုံတွေပိတ်ပေါင်းများတက်နေချေပြီခဏကြာသူနောက်ပြန်ဆုပ်သည်လက်ကိုဆိတ်ဆန့်တန်းပြန်၏မိမကြီးသည်မြေတိုက်လေကားမှဆင်းသွား၏ကျွန်ုပ်တို့လည်းမြေတိုက်တဲ့ဆင်းလိုက်ရန်ပြင်ဆင်ကြရာမိန်းကလေးကကျွန်ုပ်ကိုတားထား၏အင်္ဂလိပ်ကျမ်းပြင်သည်မ
ယုံကြည်နိုင်တဲ့စရာတဖြည်းဖြည်းကြွတက်လာသည်ရင်းအုတ်တက်ကလေးကလှုပ်ဝက်မြေတိုက်ခန်းတကားပါတကားဦးကြီးတို့အသာစောင့်ကြည့်နေပါဦးဒါကျမတို့ရှာဖွေခဲ့ရတဲ့ယတနာတွေတိုက်တွေအတွက်လမ်းစားပေါ်လာတာပျောက်သွားမှစိုးလို့ပါခဏဆောက်ပါမိမိမနိုးစီပါနဲ့ရှင်မိမိတဲ့အယုတ်ဆိုအကြီးတက်မိမကြီးကသူမမိမိလားထိုမိမကြီးကလူလောနနာဘဝလောလူနဲ့တော့မတူလှချေလူမျက်နှာသည်ဤမြရုပ်ပြက်ဆင်းပြမရှိလားဒါဖြင့်နနာဘဝဆိုသူ့သမီးဤမိန်းကလေးဒီကောလူရောင်ဖန်ဆင်းထားသည်နနာဘဝလောကျွန်ုပ်လည်းထိုမိန်းကလေးကိုစူးစိုက်ကြည့်ရင်သူမကမြေတိုက်လေကားကိုသောအာယုံထက်သန်စွာစူးစိုက်ကြည့်နေသည်လူတော့လူပါပဲနနာဘဝဆိုသည်ထိကြိုက်မရဘူးကျွန်ုပ်ကြားဖို့သည်ထိုစဉ်မြေတိုက်ခံလေကားမှမိမကြီးပြန်ပေါ်လာသည်အထုံးငယ်တစ်ထုပ်ကိုလက်တွင်ကြစ်ကြစ်ပအောင်ဆုပ်ထားကြောင်းတွေ့ရ၏ထိုမိမကြီးသည်မနိုးသည်အိမ်ရှိရာသို့ပြန်သွားသည်ကျွန်ုပ်တို့လည်းနောက်မှလိုက်ခဲ့၏လေကားတက်သည်ထို့နောက်အိတ်ခမ်းထဲဝင်သွားသည်ကျွန်ုပ်တို့အိတ်ခမ်းကိုချောင်းကြည့်သောအခါမိမကြီးသည်ပြန်လဲအိမ်မောကျနေချေပြီးအထောက်ကလေးကသူမလက်ထဲတွင်ဆုပ်လျက်သာကျွန်ုပ်တို့လည်းထူးဆန်းလာသောအဖြစ်အပျက်ကိုတွေ့ရ၍လွန်စွာမှအံ့ဩနေမိသည်မိန်းကလေး၏မျက်နှာကအလွန်တရာရှင်ပြနေ၏အောင်ပြီအနှစ်နှစ်အလလပျောက်ဆုံးခဲ့ရတဲ့ယတနာတွေပြန်ရပြီဒါဟာအုပ်စင်းမှန်လို့ပြန်ရတာကျွန်ုပ်တို့လည်းလားဆောင်ဆောင်နဲ့ထိုင်ကြရင်ဘေဟေသီးတစ်ပွဲတွေ့ကြုံရသောအခင်းကိုမေးမိ၏ဟုတ်ကဲ့ကျမပြောပြပါမယ်ဒီလိုဦးကြီးတို့ရဲ့ဦးဒိတ်ပါနဲ့မတုစာမောင်နှမနှစ်ယောက်သည်ဤအိမ်အိုကြီး၏လက်ရှိမျိုးဆက်ဖြစ်သည်ရင်တို့၏မိဘနှစ်ပါးဖြစ်သည်ဦးဝေတာနှင့်ဒေါခင်ခင်ကြီးတို့မှလွန်ခဲ့သော9 နှစ်လောက်ကရှေ့စစ်နောက်ရှေ့ကွယ်လွန်ခဲ့ကြသည်ဤအိမ်ကြီးကဦးဝေတာ၏ဖခင်ဦးကိန်းနာလက်ထက်ကဆောက်လုပ်ခဲ့ခြင်းဖြစ်သည်ဦးကိန်းနာကမြန်မာရှင်ပြည်လက်ထက်တော်ကနန်းတွင်စောင်းဆရာတူဖြစ်ခဲ့သည်အရှင်နှစ်ပါးပါတော်မူသည့်အချိန်မှစ၍နန်းတွင်မှထွက်ခွာကဤရက်သို့ရောက်ရှိပြီးအခြေချခဲ့ခြင်းဖြစ်သည်ထွက်ခွာလာစဉ်ကအမျိုးအဆွေများလာသဖြင့်ဤမြကြီးမားသောအိမ်ကြီးကိုဆောက်လုပ်ခဲ့ခြင်းဖြစ်သည်ထိုမှအမျိုးအဆွေများအုပ်စုကွဲကနောက်ဆုံးဥဝေတာသို့မိသားစုတွာကြံခဲ့ခြင်းဖြစ်သည်မောင်ထိပ်ပါနှင့်မတုစာမောင်နှမနှစ်ယောက်သာထုံကားပြီးသားသမီးမရတော့သူစာမှာငယ်စဉ်ကပင်ထူးခြားသောအကျင့်တစ်ခုရှိသည်ရင်းမှာညအိယာဝင်စဉ်ရောင်ပြီးလမ်းထားလျှောက်တော့ခြင်းပင်ဖြစ်သည်လုံးစရာစီတာလှုပ်ပြီးပြန်အိတ်နေတတ်သည်မနက်လင်းနှင့်ညကသူလမ်းထားလျှောက်ခဲ့သည်ကိုပြန်သတိမရတော့ချေတိုးတော်သူကျင်လေသည်မှာဤချံဝင်းကြီးသာရှိသဖြင့်အန္တရာယ်မကြုံတွေ့ရခြင်းပင်မတုစာအတွက်ကံကောင်းခြင်းဟုဆိုနိုင်၏ဟင်းလမ်းစားသောက်တာကလည်းအသက်မပါလိုက်တာသူတို့ကရှင်ဘရင်နန်းတွင်သားများမှုကြုံနှံရော်သားများနဲ့ပေါင်းသင်းဆက်ဆံခြင်းတိတ်မရှိလာပေရေတစ်ခွက်တောင်းတော့ဖို့တော့ခတ်တယ်ညီဦးရန်အခါများ၌အိမ်ကြီးမှစောင်းတန်သည့်လေ၌လွှင့်ပြက်ကကြုံနှံရွာကလေးစီသို့လွှင့်ပါတတ်စမြဲခြံစောက်ကဥဖိုးပါလင်းဥဖိုးပါတို့၌တားယောက်ျားလေးတယောက်ထုံးကား၏ထိုသူကဆိုးလာစွာဒုက္ခိတလေးကိုမွေးဖွားခဲ့ပေသည်ခလေးကမျက်နှာသွင်းမြင်အချိုးမကြားသလိုခနာကိုယ်ကလည်းရှေ့ကိုင်းနေသည်နောက်ကျော၌ဘူးကြီးတစ်လုံးအပူပါ၏အယုတ်ဆိုးလာတော့လဲစိတ်တဘောကကောင်းလာ၏အမြဲပြည့်ရေပြုံးနေတတ်၏သို့တော့အယုတ်ဆိုးသူပြုံးပြနေသည်ကပင်ကြောက်မက်ဖွယ်ရာအယုတ်ဆိုးသလိုစကားကလည်းထစ်နေသေး၏ဆက်ချမ်းငါစကားထစ်နေတာပဲလူကိုမမိတော့ဘူးသူ့နာမည်ကကံရစာဟုပေးထားသည်ဤဘဝတည်းဤမြအယုတ်ဆိုးယူပကအကျိုးပေးနှုံချသူမို့ကံရ၌အများတကာထပ်သားပါစေဟုမိဘမေတ္တာဖြင့်အမိပေးထားခြင်းပင်ကံရစာရေးခမညာကံရစာကမတုစာအကိုဥဒိပ္ပနဲ့အသက်မတိမ်မရင်ယခုတော့ဥဒိပ္ပနဲ့ကံရစာတို့ကလူပြိုတိုးများပင်ဖြစ်နေချေပြီမတုစာကဥဝိတာထံသို့ဝင်ထွက်သွားလာနေသောဆွေမျိုးနီးစပ်ထဲမှမမောင်ကြီးဆိုသူကုံတယ်လေးတူနဲ့ချစ်ကြိုက်ကြသည်မတုစာကသူ့ဖို့ဥကိဏ္ဏ၏သွေးပါသည်ထင်စောင်းကိုမမောတီးခတ်သည်လာသာညများတွင်မတုစာစောင်းတီးချင်းဆိုနေစဉ်မမောင်ကြီးကဘေးမှစီးလိုက်ပေးနေတတ်ကြသည်မမောင်ကြီးနှင့်မတုစာတွင်သမီးလေးတူထွန်းကားခဲ့သည်မြတ်စံသီလာအမိပေးခဲ့သည်ဥဒိပ္ပရောမမောင်ကြီး
မတူစာပါမြတ်ဆန်းသီလာကိုချစ်ကြသဖြင့်ဤအိမ်ကြီးကိုမြတ်ဆန်းသီလာခြံဦးအမိသစ်ပေးခဲ့ကြသည်ထိုခါမှစ၍ထိုအိမ်ကြီးပတ်တခါတရံရောက်တတ်သောရွာသားများမှတဆင့်မြတ်ဆန်းသီလာခြံဆိုသောအခေါ်အဝေါ်သည်ကျုံတွမ်းရွာသို့ရောက်စီခဲ့ရသည်တိုးတစေမြတ်ဆန်းသီလာကကျုံတွမ်းရွာသားတို့နှင့်တတိတခြားရှိနေစေပင်ကျုံတွမ်းသားများကမူတီးခြားဆန်လာသောထိုအိမ်ကြီးကိုမူလူများကိုတိတ်ဂရုပြုလေမရှိကြမြတ်ဆန်းသီလာခြံသို့ပုံမှန်လာတတ်သူကတော့မတွေးလာဆိုသောမိန်းကလေးတူသူမကအဝတ်လျှော်အမိုက်လဲစသောအိမ်မှုဝေးရဝတ်စများကိုဆောင်ရွက်လေရှိသူသူမမိခင်ဒေါ်အေးမယ်နှင့်အတူလာနေကြကလေးဘဝတည်းကယခုအပြိုပေါက်ဖြစ်သည့်အထိမိခင်နှင့်အတူအရင်ကြီးတွင်အဝတ်လျှော်ပေးနေကြသူမကအရင်ကြီးနှင့်ယင်းနှီးကျွမ်းဝင်သည်နောက်ပိုင်းဒေါ်အေးမယ်မကြမ်းမာတော့သူမတယောက်တည်းသွားလာတတ်သည်အဝတ်လျှော်အမိုက်လဲတန့်ရှင်ရေးလှုပ်ရှားသဖြင့်လောက်ကင်ပေးရင်ဥဒိပနှင့်ညှိစွန်းမိကြသည်တောသူအရိုင်းပန်းကလေးမတွေးလာကဥဒိပ၏စကားကိုယုံစားအားကိုးရမှတပါအခြားမရှိပါချေတို့ပြခေတ်ကာလအပြောင်းလဲတစ်ခုကိုကြုံကြိုက်လိုက်ရသည်တောမီလောင်တောကြောင်လက်ခမောင်ခတ်စမြဲခေတ်ကာလမငြိမ်သက်သည်မို့ရွာပြင်တွင်တတိတခြားနေရသောသူတို့မိသားစုကလေးစိုးရိမ်ကြောက်ကြစိတ်များဖြစ်ပေါ်လာရသည်သူတို့မိသားစုတိုင်ပင်ပြီးယတနာများကိုဝှက်ရန်စီစဉ်ကြသည်ဘယ်နေရာမှာဝှက်ကျင်ကောင်းမလဲလုံခြုံမှုတော့လိုတယ်ကိုကြီးမောင်ကြီးကတုံနိပါဝေးသူကမတူစာနဲ့မှတော်ရသည့်ယောက်ျားမို့အကြံဉာဏ်ပေးသည့်ကိစ္စတွင်ရှေ့သိပ်ဥမဆောင်ခြင်းလားတို့ပြထိုညကနေရာစဉ်းစားရင်အိယာဝင်ခဲ့ကြသည်ယတနာထောက်ကလေးကိုမတူစာကသူ့အိယာဘေးတွင်ထားပြီးအိတ်ခဲ့သည်ညကြမတူစာအိမ်မက်လို့ဘာလို့ဖြစ်ခဲ့ရသည်အိမ်မက်ထဲတွင်အဖိုးပြစ်သူဥအိမ်တွေကိုတွေ့လိုက်ရသည်အဖိုးကစောင်းကြီးပိုက်ပြီးလက်ရက်ခေါ်သည်မတူစာလည်းထားရက်လိုက်သည်အဖိုးကယန္တနာထုတ်ကလေးကိုလက်ညှိုးညွှန်ပြပြီးယူခဲ့ဖို့ပြောသည်မတူစာလည်းယန္တနာထုတ်ကိုချစ်ချစ်ပါအောင်ဆုပ်ပြီးအဖိုးနောက်လိုက်ပါခဲ့သည်အဖိုးကြီးအသွင်ကလမ်းလျှောက်နေတာနဲ့မတူလေထဲတွင်လစ်မြော့နေတဲ့အယောင်ခြံအနောက်ဘက်ဆက်သွားသည်ထိုနေရာများတွင်မူခြုံများရှိသည်မြဆန်းသီလာခြံကကျေဝန်းလှချေသည်အုတ်တိုက်ကလေးရှိရာသို့ရောက်သည်ဤအုတ်တိုက်ကလေးကနတ်ကွန်ဖြစ်၏အဖိုးသည်အုတ်တိုက်၏နတ်ကွန်နောက်မှတနေရာကိုကန်လှည့်လိုက်သည်အင်္ဂရိတ်ကျမ်းပြင်သည်မယုံကြည်နိုင်စရာကြွတ်တက်သွားသည်ကြောက်လေကားပေါ်ထွက်လာသည်ကြောက်လေကားမှတဆင့်အဖိုးဥဆောင်ပြီးဆင်းခဲ့ကြသည်မြေတိုက်ခန်းသည်ဆယ်ပေပတ်လည်လောက်တော့ရှိမည်အလဲတွေကြောက်စပွဲတစ်ခုရှိ၏ထိုစပွဲပေါ်တွင်ယတနာထုတ်ကိုတင်လိုက်သည်ပြီးနောက်မြေပေါ်ပြန်တက်လာသည်မြေပေါ်ရောက်လျင်အဖိုးကနှုတ်ဆက်၏သွားမယ်သမီးသူစားအဖိုး၏ပုံရိပ်သည်ရုပ်ကြီးပြောင်းသွား၏ထို့နောက်မတူစာသည်သူ့အိတ်ခမ်းသို့ပြန်ရောက်ခဲ့သည်နနက်လင်းသောမတူစာပြရခက်ရပြီးသူမ၌ယန္တနာတော့မရှိတော့ညကအဖြစ်ပြက်ကိုသူလုံးဝသတိမရအိမ်မက်လိုကိုယ်တိုင်မဲ့ထသွားတယ်လို့ဇဝေဇဝါဖြစ်ရသည်ခရီးစီတွင်ညမမှတ်မိနိုင်အိမ်မက်ထဲတွင်အဖိုးဖြစ်သူရောက်လာတာကိုပဲသူမမှတ်မိတော့သည်ထို့နောက်အဖိုးသူ့ကိုခေါ်သွားသည်သူကယန္တနာတော့ကိုကင်ပြီးလိုက်သည်ဒါပဲယတနာတော့ကိုဘယ်နေရာထားခဲ့နေသည်သူမမမှတ်မိတော့စဉ်းစားစမ်းမအောင်မတူစာရဲ့နင့်ဟာကလည်းဟုတ်ပါညကကျွန်တော်လည်းအိမ်မော်ကြနေလို့မသိလိုက်ဘူးမတူစာသည်ဤကဲ့သို့မင်းညဘက်ရံရောင်၍လမ်းလျှောက်တဲ့ချောင်းကိုဥဒိပကတိထားသဖြင့်မတူစာအားအပြစ်မဆိုးယတနာတော့ကိုသူတို့နေရအနှံ့အိမ်အနှံ့ရှာကြသည်ခြံထဲထဲအနှံ့ရှာကြ၏အုတ်တိုက်ပြတ်သား၌လည်းရှာ၏မတွေးမတူစာလည်းမမှတ်မိကန်ရစာလည်းဥဒိပ၏အငေါ့အပြုတ်ကိုအတော်ကလေးခံလိုက်ရိုက်ဟကောင်ကန်ရစာခမညာမင်းညာကမတူစာလမ်းလျှောက်လမ်းထားလျှောက်တာမတွေ့ဘူးလားဟင်းမတွေ့ပါဘူးမတွေ့ရအောင်မင်းကဘာလုပ်နေတာလဲအိတ်တဲဒီခွေးကောင်ငါပိတ်ကန်လိုက်ရခြံစောက်လောက်ခိုင်းတာအိတ်နေရသလားဟာစောက်ရင်းနဲ့ငိုက်ကန်ရစာကဥဒိပတို့ကိုတုံနေအောင်ကြောက်ရှာသည်ငင်းနိုင်တဲ့သို့တော်ကန်ရစာကတစ္ဆာစီလူယုံကန်ရစာခမရုပ်ရှင်ယူဘကချို့တက်ရှာသဖြင့်လူတွေကြောက်ရွံ့ရကလူတွေနဲ့တီးခြားနေလို့သောဥဒိပတို့အဖို့ကန်ရစာသည်တောင်းဝင်လာသည်အိရှင်တို့ခီးသွားရင်မှောင်သွားလို့တညတဲခွင့်ပြုဟင်းတဲပါတညမဟုတ်ညနိုင်တဲ့ဟီးတရေခီးသွားကမှောင်ထဲမှာတဖြည်းကြီးနဲ့ထွက်လာတော့ကန်ရစာကိုမြင်နေပြေးတော့တာပဲအမှန်ကကန်ရစာကသဘောကောင်းစွာဖိတ်ခေါ်ခြင်းပင်ရင်းကိုလာသာဆောင်မှဥဒိပနဲ့မတူစာတို့ကကြည့်ပြီးသဘောကျနေကြသည်ကောင်းတယ်အားနာစရာမလိုတော့ဘူး
ယတနာဒုက္ကိုလည်းမတွေ့ညတွင်မြတ်ဆန်းသီလာချံကိုတပြားဝင်တိုက်သည်တပြားများသည်ဒုံများဓာများနှလုံးပြူတနတ်များအပြင်မိတို့အချုပ်ကိုလည်းကန်ဆောင်ထားကြသည်သူတို့သည်အိမ်ခန်းတကားကိုကန်ကြောက်ခုတ်ထစ်ပြီးဝင်ရောက်ခဲ့ကြသည်ဦးဒိုင်ပါနှင့်မမောင်ကြီးတို့မှအာမတန်သဖြင့်မန်လျှော့လိုက်ရသည်ဗမာလဲပေးစံယတနာတွေမရှိပါဘူးခင်ဗျာစီးပွားပြတ်ဟာရှေလိုက်တာအသနာခံရအောင်မင်းတို့အဖေမဟုတ်ဘူးကွာကဲကွာဒီကောင်မကောချွတ်စမ်းယတနာတွေမတုစာကငကတ်ချွတ်ပေးသည်ပေးထောက်စမ်းယတနာတွေမရှိပါဘူးခင်ဗျာမယုံရင်ရှာကြည့်ပါပေးမလားအသေးခံမလားပြောမရှိထိုညကပေးစရယတနာလည်းမရှိတော့တပြများကသူတို့ရှာပွေရင်လဲနှစ်ဆောင်ပြဲအင်ကြီးဖြစ်တဲ့ပြည့်မရှာပွေတတ်ဦးဒေးပါတို့ထုတ်မပေးဘူးသာအထင်လွဲရကနှိပ်စက်ရင်ဒေါသအလျောက်လက်လွန်သွားကြသည်ကဲကွာမတုစာကသွေးပြက်ပြီးလဲကျသွားသည်လူစိုးတူကအပြင်းပြေဓာပြေလှမ်းတွက်လိုက်သည်မတုစာ၏မျက်နှာတွင်သွေးဖြာသွားသည်မြတ်ဆန်းသီလာကိုကြတနောက်ပြထုသည်မြတ်ဆန်းသီလာကလည်းပုံလက်လဲဩသွားသည်မိများကြအောင်မိလဲနေသည်မသိဆွဲတူမနေသောအထီတွေးရမှတတိယသည်မျက်လုံးဖွင့်ကြည့်သောကြောက်စရာမျက်နှာကြီးကိုအနီးကတွေးလိုက်ရသည်သို့တော်မတုစာမကြောက်မီဘယ်ကြောက်မတော့ဤရုပ်ဆိုမျက်နှာကြီးကသူမငယ်စဉ်ကဘဝကပင်ရင်းနှီးပြီးသားကံရစာကမျက်နှာတွင်သွေးများယူစည်းကနေ၏ကန့်လန့်ပြက်ဓာတ်တညာကအယိုးပင်ပေါ်လူနေပြီဤဖေကြီးရေကလေးငိုတန်ကြားမှမြတ်ဆန်းသီလာကိုတတိယသည်သမီးသည်သူ့အဖေကိုဖတ်ပြီးငိုကြွေးနေသည်မမောင်ကြီးကတတုံးများပင်မလှုပ်တော့ဦးတိတ်ဖကလည်းဝိညာဉ်ကင်းမဲ့လို့နေပါ၏လူဆိုးများကမရှိတော့တို့ဖြင့်မတုစာသည်သမီးမြတ်ဆန်းသီလာကိုလက်ဆွဲကကံရစာကိုပါခေါ်၍မြတ်ဆန်းသီလာခြံကြီးကိုစွန့်ခွာခဲ့ကြသည်ထိုမှမြို့ပြသို့တက်ရောက်ကခြေရာဖြောက်နေထိုင်ခဲ့ကြတော့သည်မတုစာမြတ်ဆန်းသီလာကံရစာတို့လူသုံးဦးကိုမြို့ကတစိမ့်ဆက်ဆံကြိုဆိုခဲ့ကြသည်အယုတ်ဆူဆူမောင်နှမအဖြစ်ပြီးလက်သက်မခံကြသည်မတုစာသည်သူတို့တအုံဘဝရက်တီဖို့နီးမျိုးစုံဖြင့်ရုန်းကန်ခဲ့ရရှာသည်မေသမီးကြောင်းသွားတော့မယ်အေးကောင်းသွားတော့သမီးထူးဆန်းသည်မှာမတုစာကညဘက်ရေရောင်ပြီးထလန်းလျှောက်ကြရင်မပြုတ်တော့အိမ်မက်တွေကအဖိုးကိုလည်းအိမ်မက်မမတ်တော့တရံတခါကသူမညဘက်အိမ်ရင်ရောင်ပြီးထလာရမှယတနာတော့ပျောက်ဆုံးခြင်းကိုတော့သူမမမေ့နိုင်ဒီယတနာတော့ကမြတ်ဆန်းသီလာခြံကြီးတဲ့တနေရာမှာတော့ရှိနေမှာအမှန်ပဲနဖူးပေါ်လက်တင်၍ညစဉ်စဉ်းစားမိရသည်မှာအကြိမ်ကြိမ်မြတ်ဆန်းသီလာကနှလုံးယောဂရခဲ့သည်ကလေးဘဝတွင်သူမရှိရဆက်ဆက်တေပွဲဝင်ခဲ့ရသောဦးကြီးနှင့်အဖေမေတို့ကိုမြင်ကွင်းကသူမနှလုံးသားကိုညှစ်ချေမော့ပစ်ခဲ့ကြသည်ရင်းနှလုံးယောဂသည်မကြာခဏပြန်ထခဲ့၏ဆေးမမှန်တော့နော်သမီးဟုတ်ကဲ့ဆရာတို့ဖြင့်မြတ်ဆန်းသီလာ10တန်းအောင်ခဲ့သည်အမေသမီးဆောင်မွေးပွဲအောင်တယ်အေးငါသမီးလေးကတော်ပြီးသားပါကွယ်သမီးတက်ကဆိုဆက်တက်ရမယ်နော်မြတ်ဆန်းသီလာခေါင်းညှိ၏မတုစာကသူမသာယန္တနာပစ္စည်းတွေတွေ့ရှိပါကသမီးလေးချမ်းချမ်းသာသာနေရမည်ဟုမကြာခဏတွေးမိရင်မျက်ရည်ကျရရှာသည်မြတ်ဆန်းသီလာသည်တက္ကသိုလ်တန်းကျအမျိုးသားရည်ကျေးမှုနှင့်အနုပညာတက္ကသိုလ်တွင်တက်ဖြစ်သည်မြတ်ဆန်းသီလာကငယ်စဉ်တောင်ကြီးမှပင်ပကြီးဝါဒနာပါလာသည်ပကြီးကားများကိုလက်ရရေးဆွဲရင်အချိန်ကုန်နေတော့၏ကြောင်းပြီးခဲ့သောအခါမတုစာမှလည်းပင်မမှုတံဖြင့်အလုံးမလုံးနိုင်ရှာတော့ချေကံရစာမှလည်းဒုက္ခိတမှုလူတော်မတိုးနိုင်တို့ဖြင့်မတုစာကသူ့ဘဝ၏နှောင်းပိုင်းခြေနေများ၌မြတ်ဆန်းသီလာခြံကြီးကိုသာအာယုံရောက်နေတော့၏ညကအမေအိမ်မက်မတ်တယ်မြတ်ဆန်းသီလာခြံကြီးတဲ့ကိုအမေပြန်ရောက်နေတယ်တဲ့မြတ်ဆန်းသီလာခြံကြီးတနေရာ၌အမေသည်ညဘက်အိမ်မက်မက်ပြီးရောင်ပြီးတော့ယတနာတော့ဖွက်ထားခဲ့ကြောင်းမြတ်ဆန်းသီလာကြိတ်ပံများစွာကြားဖို့ခဲ့ရသည်ရင်းယတနာများကမြတ်ဆန်းသီလာခြံကြီး၏ဘိုးဘွားအမွေများပင်မတုစာကမြတ်ဆန်းသီလာသို့ပြန်ကျင်စိတ်တို့ပြင်းပြနေသည်မြို့ပြတွင်လည်းကြက်တဲလာသည်မြတ်ဆန်းသီလာလည်းကြောင်းပြီးချေပြီးတို့ပြသူတို့သုံးဦးသည်မြို့ပြကိုစွန့်ခွာကာမြတ်ဆန်းသီလာခြံကြီးသို့ပြန်လည်ရောက်ရှိခဲ့ရတော့သည်မြတ်ဆန်းသီလာခြံကြီးသည်မမှတ်မိလောက်အောင်ပင်ခြုံရွယ်ပိတ်ပေါင်းများဖုံးလွှမ်းနေချေပြီးခန္ဓာရဆူးပင်ဖုတ်ဆိုးတော့ကြက်တီးဖြင့်စပစ်ချုံခင်တန်းရိပ်ပေါက်ပွင့်နေထို့ဖြင့်ဝန်းရံလက်မြတ်ဆန်းသီလာသည်ငြိမ်သက်နေ၏လူသူကဲမဲခဲ့သည်မှာနှစ်ပရိစေကြာမြင့်ခဲ့ပြချေပြီးမြ
မြဆန်းသီလာသည်ဖုံတော်သောပင်ကူအိမ်ရှောက်ထွေးနှင့်လင်းတို့အတိုင်းမြုံတို့ဖြင့်ပြည့်နှက်နေသည်အပေါ်ထွက်တင်သောဝမ်းနှင့်ကြည်ခွဲပွဲရာအခင်းကိုတွေ့မြင်ခဲ့ရသည်ရင်းမှာအယိုးစုနှစ်ခုကိုကြမ်းမြင့်တွင်ပုံမပြတ်တွေ့ရခြင်းပင်ဒေါသူစာသည်အယိုးစုများအနီးတွင်ထိုင်၍တရှုပ်ရှုပ်ငွေကြွေးသည်ကန်ရစာသည်နောက်တော့ပါမှနေ၍မလှုပ်မရမ်းမချောင်းသူကဝမ်းနှင့်ကြည်ခွဲတော်လဲဟန်မူရာနှင့်မပြတမ်းတအေးအေးသာအတန်ထွက်နေ၏မြဆန်းသီလာတဲ့ဦးကြီးတော်နဲ့အဖေတို့ဝမ်းနဲ့ကြေကွက်လျက်သာဒေါသူစာသည်လွန်ခဲ့သောအနှစ်20ဝန်းကျင်ကကြောက်ရွံ့ခြောက်ခြားပေါ်ရညတညကိုပြန်မြင်အောင်မိသည်ထိုရိုးစုများကိုတန်ကြိုးပြချိတ်တွယ်၍အခန်းတစ်ခန်းတွေနဲ့တိမ့်ဆဲခဲ့ကြသည်အခန်းများကရခင်အတိုင်းအပြောင်းလဲမရှိဟောင်းနှံယူရင်းမှုကတော့ဇရာဤတင်ကေတကိုပြလက်သာတို့ဖြင့်မြဆန်းသီလာတွင်သူတို့ပြန်အခြေချခဲ့ပြန်၏မြဆန်းသီလာသည်ငြိမ်သက်တိတ်ဆိတ်နေရာမှရုတ်တရက်ပြန်လဲအသက်ဝင်ခဲ့သည်မီးရောင်လက်ပြန်မြင်ရပြီတခါတည်းရန်ကြောက်စရာမျက်နှာကြီးများတွေ့ရတတ်သည်လာပြီးလာကွယ်ညများ၌အလွန်အမင်းလှပသောမိန်းကလေးတဦးသည်နန်းဝတ်နန်းစားဖြင့်ခင်တန်းရိပ်တွင်ထိုင်ကာစောင်းတိခတ်တီချင်းဆုံနေတတ်သည်တခါတည်းရန်အိမ်ပေါ်ထဗရင်ပေါင်းမှအယိုးစုများကားခုန်နေတတ်သည်ဟုတဆင့်စကားတဆင့်ကြားဖြင့်မြဆန်းသီလာကြက်တီပြင်မှာကြောက်စရာအိမ်ဝကြီးဖြင့်လူများကြောက်ရွံ့လာကြသည်တရင်သက်ဆောင်သူများကဤအိမ်ကြီးအိမ်ဝကြီးအနီးရောက်လာတတ်သည့်နွားချောင်းသားများပင်မြဆန်းသီလာကိုနနာဘဝမကောင်းဆိုးဝါးများဝင်ရောက်နေထိုင်ကြသည်ဟုတရင်ကြီးကသူတို့ရှောက်ကွင်းကြသည်ဟက်ကောင်တွေမတိတ်ဘူးလားငါမြဆန်းသီလာခြံကြီးတဲ့ပို့လိုက်ရမလားအိုးတိတ်ပြီရင်းအခြေဆက်ခိုက်သည်ကိုဒေါ်သူစာတို့ကကြိုက်နှစ်သက်သည်နေရာအနှံ့ယသနာထုတ်ကိုရှာကြ၏ကန်ရစာ၏အလုတ်ကခြံစောက်စရာလည်းမလိုသဖြင့်ခြံတွင်အိမ်တွင်နေရာလက်မကျန်ယသနာထုတ်ကိုရှာကြံရင်းပြတာအချိန်တို့ကုန်လွန်ခဲ့ရသည်ရင်းယသနာထုတ်ကိုအခြားလူများရရှိသွားဖို့မရဟုသူတို့တစ်ထက်ကြယုံကြည်နေကြသည်သူတို့တပြတ်တိုက်ခံရစဉ်ရက်များကလည်းရှာကြံခဲ့ကြသည်မဟုတ်တန်လောတဖန်နနာဘွားတို့ကြီးစိုးရာဤမြဆန်းသီလာချမ်းတို့မိသူမှလည်းမလာရောက်ရဲကြမြဆန်းသီလာချမ်းကြီးတို့ပြန်ရောက်မှပင်မတုစာ၏နှလုံးယောဂါကထူးခြားစွာပင်ပြန်လဲတတ်တာနေ၏လူသူကင်းဝေးရာဤချမ်းကြီးထဲ၌တိတ်ဆိတ်စွာပကြီးဆွဲနေရသည်ကိုသူမနှစ်သက်သည်စောင်းတီးသောညများကိုလည်းသူမသဘောကျနှစ်ချိုင်မိသည်စားစရာများအတွက်မူမြန်တာမျိုးတို့တက်၍သူမဝယ်ချမ်းလေးစီသည်ထိုခါများ၌သူမတယောက်တည်းသွားတော်လဲရုပ်ရည်ကိုရင်းနဲ့ဟန်ပြုတ်သွား၏မြဆန်းသီလာကပကြီးဆွဲရင်းဖြစ်တာအချိန်ကိုကုန်လွန်စေတော့သည်သူ့မိပုံကိုလည်းသူမဆွဲပေးထားသည်အမေမတုစာကမျက်နှာတွေဓာတ်တရကြီးမရစဉ်ကလှပချောမွေးခဲ့ဘူးကြောင့်မြဆန်းသီလာကနှမျောတသားစွာပုံဖော်နေမိ၏တနေ့တွင်ခြံသားရောက်လာသောကောင်လေးတစ်ကောင်ကိုတွေ့ရမှမြဆန်းသီလာခြံတွင်အတိတ်မှအရေးတစ်ခုပြန်ပေါ်လာရသည်ဖိုးလာသည်စိတ်တစ်ကောင်ပျောက်သွားသဖြင့်အရဲကိုကမြဆန်းသီလာခြံကြီးနီးတွင်အရေးအခြေလာအကဲခတ်၏စိတ်ကဒီခြံတက်လဲဝင်သွားနိုင်တာပဲခြုံနဘေးတွင်မူဒေါ်သူစာထိုင်နေသည်ဒေါ်သူစာသည်ခြုံကွယ်မှချောင်းကြည့်နေသည်ဖိုးလာကိုအတိုင်းသာတွေ့ရ၏ဖိုးလာကိုမြင်သောဒေါ်သူစာအံ့ဩတင်သွားပုံရသည်အလိုကိုဒိတ်ပါဤကောင်လေး၏မျက်နှာသွင်းပြင်းသည်ကိုဒိတ်ပါနှင့်ချွတ်ဆွတ်တူလိုက်ချေတကလားလူတူမရှာနမဲတူမရှာဒေါ်သူစာကအံ့ဩလွန်သဖြင့်မှင်သက်နေမိသည်ကိုဒိတ်ပါများဝင်စားသလားကိုဒိတ်ပါကအစိမ့်သေးတည်ခဲ့ရသည်မဟုတ်ပါလားဤကောင်ကလေးသည်မြဆန်းသီလာနှင့်အနီးကပ်ဆုံးကြုံနှမ်းရွာကလေးလားငှက်ပစ်ထော့ခဲ့သူလားဒေါ်သူစာသည်ကောင်လေးကိုစိတ်ဝင်စားသဖြင့်ထပြီးကိုရောင်ပြခေါ်ရန်စိတ်ကူးပြီးမှမိမိရုပ်ရှင်အင်ကပြည့်ရွှင်နေမှုကိုတတိယကပြန်ထိုင်လိုက်ရ၏မြဆန်းသီလာကိုသွားခေါ်သည်အကျိုးအကြောင်းပြောပြကဖိုးလာကိုအခေါ်လွှတ်လိုက်၏ဦးကြီးတော်သူဦးတိတ်ပါနှင့်ရုပ်ရည်နှင့်ချွတ်ဆွတ်တူသည်ဆိုသည်ဖြင့်စိတ်ဝင်စားကထွက်ခဲ့၏ဖိုးလာသည်လေးခွားကိုအသင့်ပြင်ကခြံကြီးထဲကိုချောင်းနေ၏စိတ်ဟာဒီအထဲဝင်သွားတာဖြစ်နိုင်တယ်ဒါပေမဲ့ငါတယောက်တည်းဝင်ရှာရမှာကြောက်တယ်ထိုစဉ်မှာပင်မြဆန်းသီလာပေါ်လာခြင်းဖြစ်၏မောင်လေးဖိုးလာသည်အတန်ကြားရသောခြားကနေလှဲ့သွား၏လှပလွန်သောမိန်းကလေးတူကိုတွေ့လိုက်ရသည်ဖြင့်ဖိုးလာအံ့ဩသွားသည်ဤသို့ကြက်တရရှိချောမောသောမိန်းကလေးတူနှင့်အယုတ်ဆိုအကြီးတန်းလှသောအိမ်အိုကြီးသည်မိတို့မှသဟဇာတမဖြစ်မိန်းကလေးသည်လူစင်စစ်မဖြစ်နိုင်ဥတ္တဆောင်းသာဖြစ်မည်ဖိုးလာဆုံးဖြတ်သည်ထို့ကြောင့်လေးခွနဲ့ချိန်ရွက်လိုက်
အိုးမဖြစ်ပါနဲ့မောင်လေးရဲ့မမလူပါဟင်းခမည်းလူမဖြစ်နိုင်ဘူးလူဆိုဒီအိမ်ကြီးထဲမှာမနေရဲဘူးအိုးဒီအိမ်ဟာမမတို့အိမ်ပဲကွယ်ဟုတ်လားမမလူစစ်နော်အစ်စ်ပါကွယ်မင်းမယုံရင်မမလက်ကိုကင်ကြည့်ဖိုးလားကမယုံရဲဖြစ်ပထမမကင်ရဲနောက်မှအရဲကိုကထိကြည့်သည်သူမအသားကမိမိတွေ့ဖူးသောလူများ၏အသားနဲ့ဘာကမှမထူးခြားပူပူနွဲ့နွဲ့အထိတွေ့ရှိ၏ပြီးတော့မမကနှစ်လို့ဖွယ်ရကောင်း၏ချောမောလှပသလိုသဘောလဲကောင်းမဲ့ပုံမမတို့ကမြို့မှာသွားနေကြတာကွခုမှဒီအိမ်ကိုပြန်လာတာမြဆန်းသီလာသည်ဖိုးလားကိုအိမ်တွင်းသို့ခေါ်ခဲ့၏ဖိုးလားလည်းသူ့စိတ်တွေ့လို့တွေ့ညာလိုက်ခဲ့၏မောင်လေးနာမည်ကဘသူတုံးဖိုးလားနေတာကကြုံလွမ်းရွာလေအော်အဖေကရောအဖေမရှိဘူးမမရေဟုတ်လားဘယ်တုန်းကမရှိတာလဲကျွန်တော်အဖေကိုတခါမှမမြင်ဘူးအမေပြောတာကဆုံးပြီတဲ့အမေကကောကဲဒေါ်တွေးလှပါဟဲမတွေးလားငါထင်တာမှန်နေပါလားဒါဆိုဖိုးလားကကိုဒိတ်ပရဲ့သားပေါ့တွေးလားရဲ့သားဖိုးလားကဒါဆိုမင်းဟာကိုဒိတ်ပရဲ့သားပဲငါရဲ့တူပဲကွာသမီးမြတ်ဆန်းသီလားဒါသမီးရဲ့မောင်တဝန်းခွဲတော်တယ်ကွရှင်ဒေါ်သူစာကတတိလက်လွတ်ပြေးထွက်ခဲ့သည်ဖိုးလားကိုဖတ်၏ဖိုးလားကကြောက်စရာမျက်နှာပိုင်းပန်ရှင်ကြီးကိုမြင်လိုက်ရသည်ကြောက်လန့်တကြားထပြေး၏အသာတရေချောက်ပြီးအပဝမမကြီးပေါ်လာသူကခါကုန်ကြီးမျက်နှာသွင်းပြင်ကနေခင်မြင်လိုက်လေပင်လက်ပြလွှင်းစင်လောက်ပါပြီခလေးမပြေးကန်ရစာကဖိုးလားကိုစီးဖမ်း၏ဖိုးလားကသူ့ကိုဥစ္စာဆောင်မရောက်ဆောင်ခေါ်ခဲ့ပြီးတရေမနဲ့တရေကြီးကဖမ်းချေပြီးအထင်ရောက်ကကန်ရစာလက်ထဲသွင်းပင်တတိလက်လွတ်ပြော့ခွေသွားတော့သည်တကားတတိမေတို့ပြဖိုးလာလဲကြုံနှွမ်းရွာမှာပျောက်ဆုံးခဲ့သည်စိတ်ကြောင်းသွားရင်ပျောက်သွားတာတဲ့တော့မြတ်ဆန်းသီလာခြံကြီးတဲကတရေကဂုတ်ချိုတက်လိုက်ပြီးထင်တယ်မြတ်ဆန်းသီလာတို့သည်ဖိုးလာကိုဝမ်းမြောက်စွာပဲစောက်ရှောက်ထားခဲ့သည်ဖိုးလာကမြတ်ဆန်းသီလာရှင်းပြချက်များကိုမယုံတဝက်ယုံတစ်ချက်ပြနားထောင်ရင်ရက်တချို့ကိုကုံဆုံးခဲ့ရသည်ပြန်ခွင့်လည်းမရသေးထိုရက်များတွင်ပင်ထူးဆန်းသောဧည့်သည်တူရောက်ရှိလာခဲ့သည်ထိုသူကလူပြိုကြီးစောတင်မောင်သည်ခြုံတခြုံဘေးတွင်ကုန်းကွက်လောက်ကအိမ်ကြီးတွင်ချောင်းနေ၏တမြန်နှင်းညာကနှင့်ဘိုက်ကလေးတို့တွေ့ခဲ့ရသောမိမ့်မပြိုလေးသည်ဤအိမ်ကိုကြီးအတွင်းအေကန်ရှိမည်ဟုသူယုံကြည်သည်လူလောင်းဥစ္စာဆောင်မှလောသူမခွဲကြတမ်းဒါပေမဲ့ဥစ္စာဆောင်သည်လည်းမိမပင်ဖြစ်ကလူပြိုကြီးစောတင်မောင်ကစိတ်ဝင်စားသည်ထိုစဉ်မှာပဲအိမ်ကြီးတွင်မှတချင်းတန်ကြားရသည်ဟင်းဒါငါဟိုညကကြားခဲ့ရတဲ့ဆောင်းသန့်ရှင်မိန်းကလေးရဲ့အတန်ပဲကတ်မအနာကတ်မဘိုက်ကလေးတငါလက်ဦးပြီးစောတင်မောင်လည်းတချုံပြီးတချုံပြေးကတ်နေ၏နောက်ဆုံးခြုံကွယ်ရဝတ်မအထဝဲထမရတော့သူ့၏ပစိုးကိုတစုံတူကနင်းထားသလိုသူအလန့်တကြားလှည့်ကြည့်လိုက်တော့သူ့ကိုငုံကြည့်နေတော့လူလောနနာဘဝလောခွဲခြားရေးမရတော့အရာဟာအမလေးလောက်ပါအောင်ကြောက်ပါပြီအမေရင်ကန်ရကစောတင်မောင်ကိုတိုင်းဖတ်၍ပခုံးပေါ်တင်လိုက်၏စောတင်မောင်ကရက်ကန်ပြပါသွား၏ဟာတူခြံကြီးတဲ့ခိုးဝင်ဘုံဟာမိညောင်ရိုးကျိုးပါပြီဗျစောတင်မောင်ကရှုံးမဲ့ကတင်မားကိုပုတ်၏မကြေမနက်ပြကန်ရစာကိုမောကြည့်ကန်ရစာတဟဲပဲရေပြနေသည်ဝါချင်းကြီးများသောတွားမြည်သည်ကန့်လန့်ဖြတ်ဓာခောက်ရကြီးရှိနေသောမျက်နှာနှင့်ပေါင်းဆက်သောလူလားနနာဘဝလားခွဲခြားမရဟင်းဘာတွေလဲတရဲလားညီမကတော့တရဲလားနနာဘဝလားဥစ္စာဆောက်လားဥစ္စာဆောက်အိုးဥစ္စာဆောက်မလို့နနာဘဝတို့ကဒီလိုရောနေရင်တော့ခောက်ပဲချွတ်တတ်တည်ရဲပါတယ်ကိုစောကလေဟင်းရှင်တကယ်လားတကယ်နှစ်ကဲသုံးလေးကဲဒါဖြင့်မြတ်ဆန်းသီလာကမျက်လုံးပြူသွားဖြီးပြကလက်ဝါနှစ်ဖက်ကိုမျက်နှာရှိဖြတ်ပြီးခြောက်ဟဲတိုးတော့ချောမောလှပသူမှုရင်းတို့ပြုလုပ်သည်ကပင်တမျိုးချစ်စရာကောင်းနေချေရလူပြိုကြီးစောတင်မောင်မှာပြုံကြီးကြည့်နေ၏ဒီလိုဥစ္စာဆောင်မကသာဂုတ်ချိုတက်လို့ကတော့တေးရင်လဲဥစ္စာကြီးဖြစ်ပြီးဥစ္စာဆောင်မဥစ္စာတောက်ကြီးဖူးစာဆောင်ရတာပေါ့ဤလူကမာနဲ့ပတ်သက်လင်မလွယ်လာကြောင်းမြတ်ဆန်းသီလာသဘောပေါက်သွားသည်မဆိုလိုကတော့တရေမတော့ချမ်းသာပြီးမဲ့ပုံမပေါ်ဘူးဒါပြရှင်မျက်စိမိတ်တာမိတ်ပြီးဒါပေမဲ့တခုတော့မှာပါရစေမျက်စိမိတ်ထားတော့ခိုးမနှမ်းရဘူးနော်စောတင်မောင်မျက်စိမိတ်ထားသည်ထိုစဉ်မှာပဲဒုက္ခကိုတိုင်းဖတ်လိုက်တာခံရသည်အိုးရင်တွေခုံပါပြီလူပြိုတို့စောတင်မောင်ရဲ့ရင်သည်ပွင့်ထွက်သွားမလားတတိုင်းခုံမြန်နေရသည်ဘာရှင်ဘလို့အစားအောင်မနေလို့လဲမြတ်ဆန်းသီလာဒေါသထွက်သွားသည်ဖတ်ချင်တာများ
မျက်လုံးမှတ်ခံရတယ်လို့ဤတချီတော့ပြိုင်ပတ်ဘိုက်ကလေးနောက်ကောက်ကြပြီဟုစောတက်မှာဝမ်းသာလုံးဆိုနေဟဲဟဲဟဲဟီဟီအရေးဆုံးလာခဲ့ရသည်များကြေပြီဟုထင်နေစေမျက်စိဖွင့်နိုင်ပြီဖွင့်ပြီးစောကြီးကနောက်မှတိုင်းဖတ်ထားသောမြတ်ဆန်းသီလာကိုစိတ်မထိန်နိုင်ပဲဖတ်နှံလိုက်ချေရာဒေါ်သူစာကရှက်နေရှာ၏ဆိုးဝါးလာသောမျက်နှာကြီးကိုတွေ့ရသည်ဖြင့်ဥစ္စာဆောင်မှဒီရုပ်အမျိုးမျိုးဖန်တီးပြချပြီးအထင်ရောက်ကလူပြိုကြီးစောတက်မောင်ပုံလက်သာလဲကျမိမြော်သွားတော်သည်အလိုမြတ်ဆန်းသီလာသည်မျက်နှာလေးချောမော့သလောက်အသားရည်ကကြမ်းတမ်းခတ်တော်ရသည်ဟိုက်သွားရှာပြီဟီဟီဟဲ့အသက်မရှိသေးရဲ့လားကြည့်ပါဦးတေးနောက်ပိုင်းအကြောင်းစုံသိရတော့အခါလူပြိုကြီးစောတက်မောင်သည်အိမ်မပြန်တော့မြတ်ဆန်းသီလာခိုင်းချင်ရခိုင်းစေချင်ရစေအပားတော်များဖြစ်ရချပြီးကိုစောဗျာဗျမောင်စောခမည်းစောကြီးဆိုကန်ရစာမြတ်ဆန်းသီလာသည်သူမ၏အကြောင်းများကိုတောင်းလျှောက်ပြောခဲ့ရသည်ဖြင့်မောလျာသွားသည်စောကြီးကသတိရချပြီးရေခတ်လာပေး၏မြတ်ဆန်းသီလာကရေတောက်သည်ပြီးနောက်စောကြီးကရေခွက်ကိုပြန်ယူသွားသည်စောကြီးကယူကျိုးလျံဘိုက်ကလေးကစောကြီးအပြစ်မှုကိုလွန်စွာမှမခံချင်ပုံရ၏လှုပ်ထားအောင်ပေါ့ငါစောကြီးရာဟောဒီဦးလေးနှစ်ယောက်ဒီအိမ်ကြီးကိုရောက်လာစဉ်ကမြတ်ဆန်းသီလာလို့6လမ်းလွတ်လိုက်တာခွင့်လွတ်ပါနော်ကျွန်တော်နဲ့ဘိုက်ကလေးကိုရည်ရွယ်ရေးပြော၏အိုးခွင့်လွတ်ပါတယ်မြတ်ဆန်းသီလာကိုဘိုက်ကမြတ်ဆန်းသီလာလို့အခက်ခဲကိုမသိလို့မို့ပါဒီနေ့ကစပြီးတောက်လျှောက်ကူညီပါမယ်နော်ကိုဘိုက်ကိုအားကိုးစားမှာစိန်ကောင်းကြောက်ကောင်းဝင်နေတော့ဒီဆေးရိုးတဲ့ကကန့်လန့်စောတင်မောင်စကားကဘိုက်ကလေးအရှိုက်ကိုထိသွားသည်ယောက်ျားများကမိမချုပ်လေးများရှိနေအထင်သေးမခံလို့ကြဟာကောင်စောကြီးမင်းဘာစကားပြောတာလဲဟာအရေးတဲ့ငါထထိုးလိုက်ရတိတ်ဆန်းမင်းတို့ပါဇက်တွေမင်းတို့ဟာကမတော်ဆိုအသက်ပင်သေးမျက်ကန်တစီမကြောက်ကြနဲ့ပဲဘိုက်ကလေးနဲ့စောတင်မောင်အတန်မထွက်ရဲကြတော့အတန်တိတ်ဆောင်နေကြ၏ဓာတ်ထက်နေပါအောင်ကွယ်ပကြီးထားတဲ့ကပုံကမြတ်ဆန်းသီလာပုံဖြစ်လိုက်ဒေါ်သူစာပုံဖြစ်လိုက်ကဘလို့လှုပ်ထားတာတော့ဒီလိုလေဦးလေးရဲ့မြတ်ဆန်းသီလာကပကြီးကားစီခေါ်သွားသည်ကျွန်ုပ်တို့လည်းလိုက်ပါသွားကြသည်ပကြီးကားမှမြတ်ဆန်းသီလာသည်မြတ်ဆန်းသီလာနဲ့ဘာမှမထူကြချောမောလှပ၏ပကြီးလက်ရာကလည်းမြောက်ပေသည်မြတ်ဆန်းသီလာကပကြီးကားတနေရာကိုစမ်းပြီးနှိပ်လိုက်သည်ထို့နောက်ပကြီးကားကိုလှည့်လိုက်၏ကင်းပတ်ပကြီးကားကြီးတပတ်လှည့်သွားသည်တစ်ဖက်တွင်လည်းပကြီးကားတစ်ချမ်းပကြီးလက်ရမြောက်သလိုကန့်လန့်ဖြတ်ဓာတ်ရံဖြင့်ဒေါ်သူစာ၏မျက်နှာကြီးကလည်းတစိမ့်ကြည့်လေကြောက်စရာကောင်းလေဒါပြည့်ဟိုဘိုက်ကလေးရုတ်တရက်ပျောက်သွားတာကရောဒီပကြီးကားနောက်ကနေဥက္ကရစာကဆွဲယူလိုက်တာပေါ့ပကြီးကားတစ်ဖက်မှာမြေတက်ခန်းချင်းတဲ့ဆင်းတဲ့ခန်းရှိတယ်လေအဲ့ဒီကနေကန်ရစာကဥပိုက်ကလေးကိုပြစ်ချလိုက်တာဒါပြည့်ဟိုလေကားပေါ်ကနေဒေါ်သူစာပုံကြီးထွက်လာတာကရောအဲ့ဒါကလွယ်ပါတယ်ဦးလေးရဲ့မြတ်တိတာလှုပ်ထားတဲ့ဝါချင်းပပူးရုပ်ကြီးပါလေကားအထက်10ပေလောက်ကနေရှော့ချလိုက်တာပါကြိုးတန်းထားတယ်လေမြတ်ဆန်းသီလာကလေကားအောက်ခန်းထဲဝင်ရေးတစုံတစ်ခုကိုလှုပ်လိုက်ရာဒေါ်သူစာမျက်နှာနဲ့ပုံကြီးမှာလေကားတဲ့တဆောက်ပြေးဆင်းသွားတော့ဟီရေတန်ကြီးကတော့ကက်ဆက်တန်ပေါ့ရှင်ထိုးစင်မှာပဲအိမ်ပေါ်မှာချွတ်တန်ကြားရ၏အားလုံးအိမ်ပေါ်လှမ်းကြည့်လိုက်ကြသည်ဟင်းဒေါ်သူစာနိုးလာချေပြီးဒေါ်သူစာသည်အိမ်ပေါ်ထပ်မှအောက်တက်သို့စီးကြည့်လိုက်ရာလူတွေညဘက်ကြီးမီးတုံများနှလုံးပြူတနတ်နဲ့ဝချွန်များဒေါ်သူစာကကြောင်နေပုံရ၏ဟိုးအနှစ်20ကျော်ကဖြစ်ကိုပြန်လဲသတိရမိချေပြီးကျွန်ုပ်တွေးမိသည်မေဒါလူဆိုးတွေမဟုတ်ဘူးမကြောက်ပါနဲ့သမီးလာကန်ရစာကောဖိုးလာဒေါ်သူစာကစိတ်ဖောက်ပြန်သွားပြီထင်တယ်နောက်ဆုံးသွားသည်မြတ်ဆန်းသီလာလှေကားအတိုင်းပြေးတက်သွားသည်ကျွန်ုပ်တို့လည်းပြေးလိုက်သွားကြသည်ဒေါ်သူစာလည်းဝရန်တာဘက်ကိုပြေးလေ၏မိတော့ဝင်ဝချွန်များထိုးတောင်နှလုံးပြူတနာစားသည်ကဒေါ်သူစာ၏အသိတ်ကိုအရိတ်က6လန့်သွားကြောင်းနောင်အခါမှကျွန်ုပ်တို့ပြန်လဲစဉ်းစားခဲ့မိသည်လူဆိုးတွေမလာနဲ့သွားကိုဒိတ်ဖကိုမောင်ကြီးတို့ကိုမလောက်ပါနဲ့သေပါပြီကိုဒိတ်ဖသေပြီကျွန်ုပ်တို့လည်းရက်တန်းလာကြသည်မိတို့များကိုကြည့်ကဒေါ်သူစာ၏မျက်လုံးများသည်ကလဲတို့ဖြစ်ဝရန်တာသည်ဆွေးမိနေကကြိုးကျသွားသည်ခနာကိုကြီးသည်လေဟာနယ်ထဲရောက်သွားသည်မြေသားပြည့်မိတ်ဆက်သည်အိမ်ကြီးရှင်ဒေါ်သူစာသည်မြေပြင်တွင်ထာဝရလှဲလောင်းသွားချေပြီးမေမြတ်ဆန်းသီလာသည်
လှေကားတစ်လျှောက်ဝုန်းတိုင်းကြီးပြေးဆင်းသွားသည်မြေပြင်ပေါ်ရောက်တော့ဒေါ်သူစာ၏ဝိညာဉ်မဲ့နေသောခန္ဓာကိုယ်ကိုပွေ့ဖက်ရင်းသူမသည်တဲကြည်ပြတ်မြတ်ငိုကြွေးနေတော့၏မေမေယတနာတွေပြန်လာရှာတဲ့မေမေအခုယတနာတွေကိုမေမေအိမ်မက်ကပြန်ထပြီးပြန်ရှာတွေ့ပြီလေမေမေရဲ့မေမေမသိဘူးလားသမီးဘက်လိုဖြေရမလဲမေမေသမီးကိုတယောက်တည်းထားခဲ့ပြီလားမေမေရဲ့တခြားဆိုင်ငိုကြွေးနေရင်ဖြင့်ဝမ်းနဲ့ညှိုးငယ်နေပြီးနောက်သို့ရောက်သွားသည်အမောင်အတိကျသွားသည်ရှိုက်တန်လည်းတိတ်သွားချေပြီးကလေးမမြဆန်းသီလာ၏နှလုံးယောဂသည်လည်းဝိညာဉ်ကိုဖမ်းယူကာသူမခန္ဓာကိုယ်မှနှုတ်ဆက်ထွက်ခွာသွားချေပြီးယတနာများပြန်တွေ့ရ၍ဝမ်းသာခြင်းတပြိုင်နက်တည်းမိခင်ကိုကြောက်မက်ဖွယ်ရာဆုံးမရခြင်းတို့အတွက်ပရိပခရက်ကိုရုပ်ချင်းခံစားလိုက်ရသောမြဆန်းသီလာသည်ပတ်ဝန်းကျင်မှဖယ်ခြင်းကသူ၏မိခင်နောက်ကိုလိုက်ပါသွားပြီကောအိုးမြဆန်းသီလာရဲ့ကျွန်ုပ်တို့လည်းစာအုပ်ကဗျာဒီမှာဖတ်ညာတိတ်မကျွန်ုပ်တို့အားလုံးမှာလဲဒေါ်သူစာရေးတို့အားလုံးမှာလဲတခင်မှာဆက်တိုက်ကြုံတွေ့ရသဖြင့်အလွန်အမင်းအံ့ဩထိတ်လန့်ကြရသည်လူပြိုကြီးစောတက်မှဦးဆောင်ရေးခေါ်ခဲ့ရာအိမ်ပေါ်တက်အခန်းတစ်ခုအတွင်း၌ဖိုးလားကိုတွေ့ရ၏တောခတ်ထားသည်အတွင်း၌ကကံရစာကချော့မော့နေသည်ကျွန်ုပ်တို့ကိုမြင်သောဖိုးလားသည်ဝမ်းသာအားရဖြင့်ပြေးလာသည်ကံရစာထလာသည်တကားကိုဖွင့်ပေးသည်ဖိုးလားသည်ကျွန်ုပ်ကိုပြေးဖက်သည်ဦးလေးတွပြီးကျွန်တော်ကိုလာခဲ့တာနော်ဒါပေါ့ဖိုးလားရဲ့မကြောက်နဲ့နော်ကျွန်ုပ်တို့ကရုပ်ရှင်ယူပကချိုးတဲ့စာသောကံရစာကိုကြည့်ကစိတ်မကောင်းဖြစ်မိ၏ကံရစာကတွားများဖော်ကဖော်ရွေစွာပြုံးပြနေ၏ရေတော်လဲမလှဆာသောကံရပါတကားတို့ဖြစ်ဒေါ်သူစွာ၏ကတင်ပေါ်မှယန္တနာထုတ်လေးကိုတကြီးပါစီကအများရှိနေဖြီကတတ်သေးပြီးတင်ဆဲလိုက်တော်သည်ဖိုးလားသည်အုပ်ကူလေးများကိုကြော့နေ၏ဂူလေးလုံးရှိ၏မြဆန်းသီလာချမ်း၏ခေါင်းရည်ချမ်းချမ်းနောက်တွင်တည်ရှိသည်ဖိုးလားအမေဒွေးလာသည်ဥဒိဘကူရှိတွင်ကြော့ရှာသည်အသင့်ခူလာသောပန်းစည်းကိုဥဒိဘကူပေါ်တွင်တင်လိုက်၏ကျွမ်းဝင်ပြီးကမှလက်မတွဲခဲ့ရသောချစ်သူတဲ့မြဆန်းသီလာချမ်းကြီးနောက်ဆုံးမျိုးဆက်ကဖိုးလားတဲ့ဖိုးလားနဲ့မတွေးလာသည်မြဆန်းသီလာချမ်းကြီးအရှင်သခင်ဖြစ်ခဲ့ချေပြီမရွယ်ပဲစော်ကဲဖြစ်သည်ဟုဆိုစိုင်ကို၏ခြုံပေါ်ရောက်သည်ဟုပြောအကြောင်းတရားရှိခဲ့၍အကျိုးတရားပေါ်ပေါက်လာသည်ကောမငင်းနိုင်ကျုံတိုင်းသားတို့သည်မြဆန်းသီလာချမ်းကြီးကိုခြုံနယ်ပိတ်ပေါင်းများရှင်းလင်းပေးကြ၏တက်ရအောင်ပြုပြင်ပေးကြသည်ယခုတော့မြဆန်းသီလာချမ်းကြီးသည်ကျုံတိုင်းကျေးရွာ၏ဂုံတူးဆောင်ပြရုပ်ရှေ့ဟောင်းအိမ်ဝကြီးအဖြစ်အမွေအနှစ်ဖြင့်ကြံရစ်ခဲ့တော်သည်မြဆန်းသီလာချမ်းကြီးကမှုန်တိုင်းကိုကြော်လွန်၍လေပီလင်းချင်းတုံတိုက်ခတ်ခြင်းကိုခံယူကာအနာဂတ်တည်တတ်နေအောင်တော်မူပရိသတ်အားလုံးမင်္ဂလာပါစာအုပ်လေးကတော့ဒီမှာအဆုံးသတ်သွားပါပြီနောက်နေ့တစ်တင်တာကိုနားဆင်ရအောင်လို့လဲကျွန်တော်တို့ရဲ့ YouTube channel လေးကို Subscribe လုပ်သွားပေးကြပါလို့တောင်းဆိုပါတယ်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်